လုပ်တဲ့လောက်ကဘယ်လိုလဲအားလုံး3ခုရှိတာပေါ့နော်ပထမတစ်ခုက web development နဲ့ပတ်သက်ပြီးတော့ training ပြုလုပ်တာရှိတယ်ကျွန်တော်တို့ဒီ web application ပိုင်းကို training လုပ်တာပေါ့နော်အဲ့ဒါတစ်ခုရှိတယ်နောက်ပြီးတော့ဒီ open Myanmar initiative ကိုခေါ်တဲ့ဒီတော်တော်လေးလာစောင့်ကြည့်အဖွဲ့အဲ့ဒီအဖွဲ့မှာလည်းကျွန်တော်ကဒီပညာအရာရှိပေါ့အဲ့ဒါလေးတောင်းယူထားပါတယ်လုပ်လုပ်ပါတယ်နောက်တစ်ခုက online online marketing online ဈေးရောက်တဲ့ Zodimac အဲ့ဒီမှာလည်း technology consultant ဒီပညာဆိုင်ရာအကြံပေးနေတဲ့တာဝန်ထမ်းဆောင်နေပါတယ်အဲ့တော့ကျွန်တော်ကိုမေးလို့ရမယ့်အပိုင်းတွေကအဲ့ဒီခုနကပြော web နဲ့ပတ်သက်တဲ့ web application ရေးတဲ့နဲ့ပတ်သက်ပြီးတော့ကျွန်တော်မေးမြန်းလို့ရပါမယ်ဒါပေမဲ့ကျွန်တော်ပြောမယ့် topic ကအဲ့ဒီဟာနဲ့နည်းနည်းလေးလွဲနေတယ်ကျွန်တော်ပြောချင်တာကဂျာOpen Myanmar Initiative ကိုသားပြု Chief Technology Officer အနေနဲ့ပြောမယ့် topic ဖြစ်နေပါတယ်ဟုတ်အဲ့ဒီကြောင့်မလို့ကျွန်တော်မေးလို့တော့ရပါတယ်ကျွန်တော်discussion တိုင်းကြလို့ရှိရင်အဲ့လိုမျိုးကျွန်တော်မေးချင်တာရှိမေးလို့ရပါတယ်အဲ့တော့ကျွန်တော်အခုပြောချင်တဲ့ခေါင်းစဉ်ကကျွန်တော်တို့ဒီပညာသမားတွေဘာတွေဆုံးရှုံးနေလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ပြောချင်တာပါအဲ့တော့ကျွန်တော်ကခုဒီအတန်းမှာဆိုကျွန်တော်ဒီအမြင်ရှိမယ်ဆိုတာသိပြီးသားနောက်ပြီးတော့ကျွန်တော်စဉ်းစားတာဒီကကျန်တဲ့အကြောင်းတွေမှာဆိုတော့ဟိုဖြစ်သွားပြီအဲ့ဒါ quite good ဖြစ်သွားပြီဒီမှာဒါမြင်ပြီးဆိုတော့ဒါနည်းနည်း old style အဲ့တော့ကျွန်တော်ဒီလိုကဏ္ဍလေးတစ်ချက်ရေးပြချင်တာထောင်အများကြီးဒီလာချင်း2000အဲ့ဒါကိုကျွန်တော်ရေးပြတာဘာလို့ထင်ကျွန်တော်အဲ့ဒါဥပမာပြောပြဟိုကျမအနေစီပါမှာဆိုလေရွှေစင်တော့ပြီလားကျွန်တော်အဲ့ဒါကျွန်တော်တို့ရဲ့ခံစားပုံပြဆိုရင်ဘယ်လောက်ရှိလဲဆိုကျွန်တော်ထင်တာကျွန်တော်မသိဘူးနော်โอเคနော်အဲ့တရားရတဲ့သူတို့အရန်ကောင်းတယ်ဆိုရင်1000လောက်ရနိုင်ကျွန်တော်တေချာတော့မသိဘူးသူတို့တွက်ချက်တဲ့ပုံစံတွေကျွန်တော်တေချာမသိဘူးเนาะနောက်ထပ်ကျွန်တော်ကဏ္ဍလုံးထပ်ပြီးကျွန်တော်ရေးအဲ့ဒီမှာ9000အသိ9000မဟုတ်တော့မြန်မာငွေ9000ဖြစ်သွားတယ်ဒီ9000ဒါပေမဲ့ဒီဘက်မှာ3သိန်းဖြစ်သွားတယ်ဒီမှာကျင်းဆိုဘယ်လောက်ရလာလဲတင်ကားတော့ right တင်ကားတော့ရောက်โอเคအဲ့တော့ကျွန်တော်ဒီဘက်မှာ9000ရေးလိုက်ဒါကိုဘာလို့ဖြစ်လဲကျွန်တော်ပြန်ပြီးဒီဟာရဲ့ story backline ကိုကျွန်တော်ပြန်သွားမယ်အခုဒီကောင်ကိုဖိုးခုဝေထွက်လာ online မှာဟုတ်တယ်ဟုတ်ဖိုးခုဝေထွက်လာတဲ့ခါကျတော့သူတို့ရဲ့ဥက္ကဋ္ဌဖြစ်တဲ့ကုလူမင်းကမပြောလဲသူတို့လောကကြီးလုံးဝပျက်စီးသွားတော့မယ်အကြီးကျယ်ဒုက္ခရောက်တော့မယ်သူတို့တော့သေတော့မှာပဲဆိုပြီးတော့ပြောတယ်ကျန်တဲ့ဒီအခုဒီမှာရိုက်ထားတဲ့ဒါရိုက်တာဟုတ်တယ်ကျန်တဲ့ဒါရိုက်တာရောဘာဖြစ်လဲသူတို့ဘဝတွေအားလုံးပျက်စီးကုန်တော့မှာပေါ့ဟုတ်တော့ဒုက္ခရောက်ကုန်တော့မှာပေါ့သေကုန်တော့မှာပေါ့အားလုံးဒုက္ခရောက်တော့မယ်ဆိုပြီးပေါ်ကြဘူးလားစီးသမျှအားလုံးကိုတန်းတိုင်သမဏယုံလည်းတိုင်တယ်နောက်တော့ MNC ကဒီလိုခေါ်တဲ့ဒီကိုကျွန်တော်တို့ဒီမြန်မာပေါ့နော်ဒီ cyber emergency response ဒီအဲ့ဒီကိုလည်းတန်းတိုင်အကုန်ပတ်တိုင်အကြီးကျယ်ကဲလို့မင်းသားတွေကလည်းပြောတယ်မင်းသမီးတွေကလည်းပြောတယ်โอเคပြောပြီးတော့သူတို့ရဲ့ဒီဟာနဲ့ပတ်သက်ပြီးအသေးအံသေလို့ပြောပါကာဝယ်ကြတယ်ဟုတ်ပြီနော်အဲ့ဒီကာဝယ်ကြတယ်ပဲကျွန်တော်ပြောတဲ့ဒီ story line လေးကိုကျွန်တော်ပြန်သွားတယ်ဟုတ်ပြီနော်အဲ့ရှေ့က9000ပါ mobile app လေးတစ်ခု mobile app လေးတစ်ခုเนาะကျွန်တော်တို့မြန်မာနိုင်ငံကပခုတ်ကူကမုံရွာကမန္တလေးကမြည်သည့်နေရာမှာဆိုဖြစ်နိုင်တဲ့ mobile app တစ်ခုကတနိုင်ငံလုံးသုံးမယ်ဆိုတာဖြစ်နိုင်တာမဖြစ်နိုင်ဘူးလားတယောက်ကို9000ပဲပေးရမှာကျွန်တော်တယောက်ကို9000ပဲပေးရမှာပေးနိုင်တာမပေးနိုင်ဘူးအတော့ဝင်မပေးနိုင်ဘူးပေးနိုင်အဲ့ဒီကနေဆို3သိန်းဖြစ်လာကျွန်တော်3သိန်းပဲတောင်းဆိုတာ3သိန်းပဲတောင်းဆိုတာ right အဲ့3သိန်းပဲတောင်းဆိုတဲ့အခါမှာဘယ်လောက်ရလဲအဲ့ဒီကနေပြီးတော့တစ်ဆင့်ပြန်ဖက်ထုတ်ပြည့်ချင်ပြန်ကြည့်ပါအစိုးရဘယ်လောက်ရလဲခွန်ပြန်ရမယ်ဒီကနေတော့လောက်ကင်ဖန်လာတော့ဒီပွက်လာခုဒီပခုတ်ကူက mobile app တစ်ခုထွင်လိုက်တဲ့အဲ့ mobile app ကတနိုင်ငံလုံးသုံးနေဆိုရင်ဒီပခုတ်ကူမှာ job market ဖြစ်မလာနိုင်ဘူး service market ဖြစ်မလာနိုင်ဘူးဖြစ်လာနိုင်တဲ့အခါကျရင်နောက်ထပ်စစ်ပွားသွားမှာလို့ပြန်စဉ်းစားကြည့်ဒါပေမဲ့ကျွန်တော်တို့ဒီနေရာမှာစိတ်မကောင်းကြအရင်စိတ်မကောင်းကြကောင်းတာဒီလိုလေးဖြစ်နေတယ်ဗျာထိုင်လို့စိတ်ပေါ့ကျွန်တော်အခုလို့ပြောကျွန်တော်ပြေးခွေ
စဉ်းစားကြည့်လားဘသူအော်ပေးလဲကျွန်တော်တို့ဘသူအော်ပေးလဲဟမ်ဥက္ကဋ္ဌရဲ့အော်ပေးလားကျွန်တော်တို့လွတ်တော်မဲ့ရဲ့အော်ပေးလားဘာမှမအော်ကြကျွန်တော်တို့ဆုံးရှုံးနေတယ်အကြီးအကျယ်ဆုံးရှုံးနေတယ်နော်ဆုံးရှုံးနေတယ်ဆိုတာလေဒီဟာလည်းဘယ်လိုမကြည့်နဲ့ဒီနောက်မှာဆင်ပွားသွားနေတဲ့အရာတွေအများကြီးကျွန်တော်တို့ဆုံးရှုံးနေကျွန်တော်ဒီဟာလေးနဲ့ပတ်သက်တဲ့ခံစားနေတဲ့ခံစားချက်ကိုကျွန်တော်ဒီဟာလေးကို online မှာ status တစ်ခုကျွန်တော်တကယ်ချင်းတယောက်ကတင်တယ်ကိုမြင့်ကျော်သူကဂိမ်းတက်လို့သူကိုယ်တိုင်လည်းအဲ့လိုခံစားချက်မျိုးနဲ့သူ topic တစ်ခုတင်ကျွန်တော်တို့ဥက္ကဋ္ဌကြီးကဘာဖြစ်လို့မပြောတာဟုတ်ကျွန်တော်တို့ဒုဥက္ကဋ္ဌအခုဆက်သွယ်ရေးမှာဒုဝန်ကြီးဖြစ်နေသူဘာဖြစ်လို့အဲ့ဒါကိုပြောတာဘာဖြစ်လို့ကျွန်တော်တို့ဒီနေရာမှာအဲ့ဒါတွေကိုကျွန်တော်တို့ဆုံးရှုံးခံနေရတာကျွန်တော်ပြောချင်တဲ့ဒီနေ့အကြောင်းအရာအဲ့ဒါဟုတ်လားနည်းနည်းလေးခံစားကြည့်ပါတော်ကျွန်တော်တို့ဘယ်လောက်ထိကျွန်တော်တို့သိကူရှုခံနေရလဲကျွန်တော်အခုလွတ်တော်လေးလာစောင့်ကြည့်ရင်ကျွန်တော်လုပ်နော်ကျွန်တော်အမြဲတမ်းဒီတိုင်းတို့ရဲ့လွတ်တော် keyword တွေမှာကျွန်တော်အမြဲတမ်းရှာတဲ့ keyword တစ်ခုရှိပါတယ် ID ဆိုတဲ့ keyword အမြဲတမ်းရှာပါတယ်ပြောတယ်ချင်းလားတရားမှမပြောပါဘူးကျွန်တော်တို့ဆုံးရှုံးနေပါတယ်ကျွန်တော်တို့မှာအကာအကွယ်မရှိဘူးဆုံးရှုံးနေပါတယ်ဒီ9000မကြည့်ပါနဲ့ဟုတ်တယ်နော်ကျွန်တော်တို့ဒီ9000မကြည့်ပါနဲ့9000ဆိုတာခေတ္တတော့ဘူးမှကောင်းနေသေးတယ်ပတ်စံမဟုတ်ပါဘူးလူများများကျွန်တော်တို့ရဲ့တနင်္ဂနွေလိုတိုင်းတာဆိုဘာလို့ပြရလဲ300ထုတ်ပြလို့ရေးထုတ်ပြလို့ရတယ်အဲ့ဒီ900ဆိုတဲ့ကိစ္စလူတိုင်းပေးနိုင်ကျွန်တော်ပြောနေတာအခုဒီကလူတွေအားလုံးဖုန်းထဲမှာဖုန်းတွေထဲမှာဒီကအဲ့လိုမျိုး pirate တဲ့ဘာမရှိဘူးလားရှိကျွန်တော်ဒီလူတွေကိုပြစ်မတင်ဘာကြောင့်လဲဆိုတော့ဒီလူတွေကဒီနေချားပေါ်မှာမောင်းနေပြီးဒီပေါ်မှာတင်လာတဲ့လူတွေဖြစ်နေတယ်သိလားအဲ့ဒီနေချားကိုစတဲ့လူတွေကအဓိကတင်ခံဟုတ်ပြီနော်အဲ့တော့ကျွန်တော်နည်းနည်းလေးစက်ကြောင်းပြန်သွားကျွန်တော်ကွန်ပျူတာသုံးတဲ့ခါမှာကျွန်တော်လွန်ခဲ့တဲ့1990နဲ့95လောက်ကကျွန်တော်ကွန်ပျူတာသုံးပါတယ်ကျွန်တော်အဲ့ချိန်ကသုံးပြီးတော့ကွန်ပျူတာဝင်နိုင်တဲ့အချိန်မှာ80486ဆိုတဲ့ကွန်ပျူတာကိုကျွန်တော်ဝင်နိုင်ပါတယ်ဟုတ်ပြီနော်အဲ့80486ဆိုတဲ့ကွန်ပျူတာဝယ်တဲ့အချိန်မှာကျွန်တော်မှတ်ရကျွန်တော် OS 4ပါပေးလိုက်ရပါတယ်ဘာကြောင့်အဲ့လိုအဲ့ OS 4ပါပေးလိုက်တယ်ကျွန်တော်အဲ့ဒီကုမ္ပဏီကိုကျွန်တော်သွားပြီးတော့ပြောပါတယ်ပြောအဲ့ကုမ္ပဏီကကျွန်တော်ဗာပြောလဲဆိုတော့ခင်ဗျာ OS 4ပါပေးရမယ်သိလားကျွန်တော်အဲ့တော့ဗာပြောလဲအေးဟုတ်ပြီ OS 4ပဲပေးမှကျွန်တော်ကွန်ပျူတာဝယ်လို့ရမယ်ဆိုသိတယ်ကျွန်တော်ပတ်စံပေးလိုက်ပါတယ်โอเคနောက်တော့ကျွန်တော်တကယ်ကြီးကြောက်ကွန်ပျူတာဝယ်လာကျွန်တော်လည်းတစ်ပတ်လောက်ပတ်တာပတ်စံတော်တော်ရင်ခံသွားတယ်အကွာငါဘယ်လိုဖြစ်တာလဲငါပတ်စံဈေးကြီးလိုက်တာသူကနောက်ဆုံးကျွန်တော်စုံနှမ်းလိုက်တော့သူက OS 4မပေးရဘူးအဲ့ဒီ OS 4မပေးရအောင်ဘာကြောင့်ဖြစ်စီးပြခဲ့တာအဲ့ဒီ OS 4မပေးရဘူးနောက်ဆုံးကျွန်တော်တို့ကဒီanalog နဲ့ကန်ဖြစ်နေလို့ဒီကောင်ပတ်စံမပေးရတာကိုသိရမလားချွင်းချက်နေတဲ့ထားရင်တော့မှာကိုငဲလို့ပြောတဲ့ကိုငဲပြောတာကြားဘူးလားမသိဘူးသူ copy တွေဆိုတယ်တဲ့ဒါပေမဲ့အဲ့ copy လုပ်ပေးတဲ့လူတွေသူနေတိုင်းထိုင်စစ်ပို့တယ်သူကကျေးဇူးရှင်နေတယ်နော်အဲ့လိုပေါ့နော်အဲ့လိုမျိုးအသိပညာတွေကိုကျွန်တော်တို့ထည့်မပေးလိုက်တဲ့ခါကျတော့ကျွန်တော်တို့ကဘာတွေဖြစ်လာလဲဘလို့အခြေအနေတွေစိုက်နေတယ်ကျွန်တော်တို့ဘယ်လောက်ကြီးဆုံးရှုံးနေတယ်လဲဆိုတော့ဒီကလူတွေသိဖို့အဲ့ဒါကြောင့်ကျွန်တော်ဒီ topic ကိုပေးတာကျွန်တော်ဒီနားလေးမှာတစ်ချက်ဖြတ်ထားတယ်ကျွန်တော်ပြောတာဖြစ်တယ်မဖြစ်နိုင်ဘူးတော်တော်ရုပ်ဝေးနေတဲ့ဟာလားလမ်းကွာနေတဲ့ဟာမဟုတ်ဘူးနော်ဖြစ်နိုင်တယ်ကျွန်တော်တို့မှာ global market မှာ global market ကိုသွားကြမယ် local market မှာကျွန်တော်တို့လုပ်ရအများကြီးကျွန်တော်တို့မှာရှိနေပါသေးတယ်အဲ့ဒါကိုလက်ခံအောင်ကျွန်တော်တို့ဒီ local market မှာကျွန်တော်တို့လုပ်ရတဲ့အများကြီးရှိနေပါကိုယ့်ကိုအကြောင်းတနိုင်ငံလုံးကသိဖို့လိုအပ်တာအများကြီးရှိနေပါတယ်ဟုတ်ပြီနော်အားလုံးရှိနေအဲ့ဒါတွေအားလုံးကကျွန်တော်တို့ကတကယ်တမ်းအတော့ဝင်မလာတော့တာပထမစားရခြင်းအသားစီအဲ့ဒါကိုကဒုတိယအသားစီကိုရှိသေးတယ်အဲ့ဒါကဘာလဲဆိုတော့ processor ဆိုတဲ့ဒီကျွန်တော်တို့အခြေခံဆောက်အသားစီလို့ကြာအားဖွင့်လိုက်တယ်ဗျာအလုံးတယ်ဟုတ်တယ်မလားအမှကျွန်တော်စဉ်းစားလိုက်နေမှာဓမ္မစကြာဝိုင်းနဲ့ထူလိုက်တော့အဆင်ပြေတယ်ဘာလို့လဲဆိုတော့အခုလိုလေရတယ်ဟုတ်တယ်မလားအဲ့လိုမျိုးစဉ်းစားအဲ့ဒီ infrastructure ရဲ့ပြဿနာလေးအကြီးဆုံးပြဿနာတစ်ခုဖြစ်နေတာလေတွေ့ရပါတယ်ဒါပေမဲ့ infrastructure ဆိုတာကတကယ်တမ်းပြောရလို့ရှိရင်တိဆောက်လိုက်ရင်အားလေးတွေရပါတယ်ကျွန်တော်တိဆောက်လို့မရနိုင်ဘူးလွယ်လွယ်နဲ့တိဆောက်လို့မရနိုင်ဘူးဆုံးရှုံးသွားတဲ့ပါတယ်အင်ဂျင်နီယာတွေဆုံးရှုံးသွားပါတယ်နော်ကျွန်တော်တို့ကြီးကျယ်ဆုံးရှုံးနေပါတယ်လွတ်တော်မှာ IT ဆိုတဲ့စလုံးလုံးဝမပါပါဘူးဘယ်သူမှလည်းမဆွေးနွေးပါဘူးဘယ်သူမှလည်းအဲ့အရာနဲ့ပတ်သက်ပြီးတော့တွားပြီးတော့အဲ့ထဲမှာတွားပြီးတော့ထိုင်ပြီးအိတ်မတိုက်ကြပါဘူးအဲ့ဒါကလည်းမဟုတ်ဘူးလုံးဝမဖြစ်သင့်ဘူးအနည်းဆုံးတယောက်တော့တွားအိတ်ခိုင်းရင်ကိုအဆင်ပြေတယ်ဟုတ်တယ်မလားတယောက်တော့တွားအိတ်ခိုင်းသူကဒီဟာနဲ့ပတ်သက်တဲ့ IT နဲ့ပတ်သက်တဲ့တွားခိုင်းနေပြောနေပြီဆိုလို့ရှိရင်ကျွန်တော်တို့အများကြီးဖြစ်နိုင်တယ်ကျွန်တော်တို့ဘာတွေဆုံးရှုံးနေလဲနော်
ကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်မနေ့ကကျွန်တော်စာအုပ်တစ်ခုဖတ်တာကျွန်တော်အဲ့စာအုပ်နာမည်ကဗာလဲကွာကြားဘူးလားမသိကြားဘူးစေစာအခုမှအသက်ထွက်တာကြားတယ်အဲ့ဆိုလဲစာအုပ်မှာရေးထား statement လေးကျွန်တော်သဘောကျလို့ Facebook မှာတင်လိုက်သေးတယ်သူတို့နိုင်ငံမှာတဲ့မေလာစနစ်ကောင်းနဲ့နောက်ပြီးတော့အခြေခံစောင့်အောင်ကောင်းပေါ့လေနောက်တစ်ခါဟိုဘယ်လိုပြောမလဲတယောက်နဲ့တယောက်လေးစားမှုရှိကောင်းအဲ့လိုအကောင်းနေမရှိပြီပဲသူတို့နိုင်ငံမှာရိုက်တက်လို့မပေါ့လားဆုံးဦးတည်ဖြစ်ပညာရှင်တွေပဲဆုံးဦးတည်ဖြစ်လုပ်ငန်းရှင်တွေရိုက်တက်လို့မပေါ့ဘူးအဲ့လိုပြောတယ်အိန္ဒိယနိုင်ငံဒါအိန္ဒိယနိုင်ငံတောင်သူထည့်ပြီးရေးထားတဲ့စာအုပ်ကျွန်တော်ရှိမှရိုက်တက်လို့မပေါ့တာဘူးတော်ရှာပြီးတော့အဲ့ဒါပြတ်တယ်ဟုတ်နော်အဲ့တော့ကျွန်တော်အဲ့ဘက်ကလေးနည်းနည်းလေးတဲ့ဟုတ်နော်အဲ့တော့ဒီဟာဆုံးရှုံးနေပါလေဒါတွေကိုဆုံးရှုံးနေပါလေအဲ့ဆုံးရှုံးနေတာကိုကျွန်တော်တို့ပေါ်လေးတွေးလို့မရပါဘူးဟုတ်ပြီနော်ပေါ်လေးတွေးလို့မရပါဘူးကျွန်တော်တို့အဲ့ဒါကိုဒါပေမဲ့ကျွန်တော်ပြောတာရှင်းရှင်းလေးအခုချိန်ကစပြီးတော့ဒီဟာကြီးကိုထွက်ပြီးတော့အပြင်ရှိမှဆန္ဒပြလို့လည်းမရဘူးလားမတူဘူးဗျ။ဘာကြောင့်လဲဆိုတော့ तू ကဟိုဒီကောင်လေးကအဲ့လိုဆန္ဒပြတောင်းဆိုရတဲ့ကိစ္စမဟုတ်ဘူး။ပညာရှင်ဆန်ဆန်နဲ့တွားပြီးတော့ထိတွေ့ပြီးတော့ပြောဆိုပြီးတော့လုပ်မှရမယ်ကိစ္စ။တချို့တွေရတယ် policy making ဆိုတာက organization ကတွန်းရတာရှိတယ်။အစိုးရကတွန်းရတာရှိတယ်။အစိုးရကတွန်းနိုင်လို့ဆိုရင် organization ကတွန်းတယ်။သူများနိုင်ငံတွေအားလုံး organization ကတွန်းတယ်။ထုံးစံဒီလိုကိစ္စမျိုးဟာကျုပ်တို့အဲ့ဒါမျိုးကာဝယ်လို့လေ။အမှန်ပြောရင်ဟိုကိုဘာမားဆိုလို့ရှိရင်အဲ့လိုဆိုဒီပညာသမားတွေအစည်းအဝေးသူမလာရင်ကြောက်တယ်။ဘာကြောင့်ကြောက်တာလဲဆိုတော့သူပြောတာရကြမရှိဘူး။ဘာမလုပ်ဘူးတရားမလုပ်ဘူးရကြအောင်ရှောက်တယ်။သူခုမှမလုပ်နိုင်ပြန်သွားတာများတယ်။တို့ရှိမှကြောင့် organization power အရင်ကြီးပြီးတွန်းနိုင်တယ်ကျွန်တော်ရှိမှကြောင့်အဲ့ power မရှိဘူးမရှိတဲ့ခါကျတော့အဲ့လိုမျိုးတွန်းတဲ့ဟာမရှိဘူးနောက်တော့မရှိဘူးလို့ပြောတော့ organization မရှိဘူးလို့ထင်တယ်ကြည့်ရဘာလို့ပြောတာလဲမဟုတ်ကျွန်တော် organization ကိုကျွန်တော်ပြောစနစ်ကိုတော့ပြဿနာတက်ခဲ့တယ်ဘာကြောင့်လဲဆိုတော့အဲ့လိုမျိုးအဖွဲ့အစည်းတွေကမတွန်းစေချင်လောက်တဲ့နည်းခဏရှိတနည်းကကြိုခွဲနောက်တနည်းကအကုန်လုံးဖမ်းပြီးထောင်ထဲပို့လိုက်အဲ့လိုမျိုးလုပ်လို့ရတယ်ကြိုခွဲပလိုက်ရင်ဘာလို့လဲရတယောက်ကထပြောမယ်ဟဲ့မင်းအဲ့ဘာပြောလဲဇက်ပိတ်ပြီးတော့ငြိမ်သွားကြတယ်အဲ့တော့ဘာမှထွက်မလာဘူးဇက်တန်းကြီးအားလုံးနေကန်တယ်ကျွန်တော်ဒီမှာအခုတမရတက်တန်း9နှစ်ဖြတ်တာနောက်ထပ်ရွေးကောက်ပွဲရဘယ်မှာလဲကျွန်တော်တို့ ID နဲ့ပတ်သက်တဲ့ဟိုပါလို့ဘယ်မှာလဲဘူးတန်းတဲ့ဥပဒေတွေအကုန်လုံးတန်းစီပြီးထွက်သွားရင်ကျွန်တော်တို့ဘာဥပဒေမှမထွက်လိုက်ဘူးမထွက်ဘဲနဲ့ကျွန်တော်တို့ခံရတာကြီးဒါလုံးဝမဖြစ်သင့်ပါဘူးကျွန်တော်တို့ဆုံးရှုံးနေပါဟုတ်ပြီနော်ဒီဆုံးရှုံးနေတဲ့ဆိုတာလက်ခံပါကျွန်တော်နောက်ဆင့်ဆိုတာထပ်ပြီးတက်လို့ရဟုတ်ပြီနော်ကဲကျွန်တော်ပြန်ပြီးတော့ထပ်ပြောကျွန်တော်ခဏနေလိုက်တဲ့နေပုံမှာဒီခုတ်ကူက application တစ်ခုထိုက်တယ်ဒီကတနိုင်ငံလုံးကသုံးတယ်ဆိုတာဖြစ်နိုင်လားမဖြစ်နိုင်ဘူးလားကျွန်တော်ထပ်ပြီးတော့ပြန်ဖြေပေးပါနည်းနည်းအတန်လေးနည်းနည်းလေးဖြစ်နိုင်ပါတယ်ဖြစ်နိုင်ဟုတ်ပြီကျွန်တော်ပြန်မေးဦးခင်ဗျားတို့ဒီနေ့ပခုတ်ကူနဲ့ပတ်သက်ပြီးတော့ဘာ idea ထွက်ကိုယ့်ကွာကြောင်းသားတွေပါမယ်ဘာ idea ထွက်ကျွန်တော်အဲ့ဒါတက်လို့တိုင်းကျွန်တော်လေးလေးရှိတဲ့လေးကိုဘာ idea ထွက်ဒီနေ့ကျွန်တော်ပြောအရန်နေသွားလို့တရက်တစ်ပတ်ဘာ idea ထွက်အခုကတက်လို့ကြောင်းသားကြောင်းတွေပါလားဘာ idea ထွက်ကျွန်တော်ပြောနေသွားတယ်တစ်နှစ်ပြန်လျှော့ထွေးပြီးနဲ့10နှစ်ကလေးပေါ့မှာခင်ဗျားတို့အများကြီးတွေးခဲ့တယ်ဟုတ်နော်ဟိုကျွန်တော်အခုပြောတဲ့ခါကျစကားပြောတာခင်ဗျားနဲ့ကျွန်တော်နဲ့ပြောရပါအဲ့ဒါလေးချက်သိခံပြီပါနော်ဟိုအများကြီးငယ်တော့ခင်ဗျားတို့အများကြီးတွေးခဲ့ကြတယ်မတွေးဘူးလားကျွန်တော်အကြီးရဲ့စိတ်ကူးရင်ဟုတ်တယ်နော်အိမ်ရှိမှလင်းစင်ထိုးတာတွေအဲ့မှာနေတာတွေကျွန်တော်ပုံစံမျိုးစုံစိတ်ကူးရင်ဘူးလေကျွန်တော်တို့စိတ်ကူးတွေအားလုံးဘယ်ရောက်ကုန်ကြတာအကုန်လုံးဒီအသက်ပဲလဲရောက်အားလုံးအညွန့်လေးတွေကုန်စီအကုန်လုံးတုံးပြီးတော့မှထွက်လာကြပါလေအဲ့ဒါကျွန်တော်တို့ရဲ့အကြီးဆုံးပြဿနာတစ်ခုပါနောက်ထပ်အကြီးဆုံးပြဿနာ idea less တွေသွားတယ်သူများနိုင်ငံတက်ကတူကကျောင်းသားတွေအဲ့လိုဒီရွယ်ရောက်လာပြီဆိုရင် idea တွေပြီးဟိုးတောက်နေတယ်တကယ်ပြီးဟိုးတောက်နေတာကသူတို့နာဖြတ်သွားလို့ရှိရင် idea တွေပူလုံးလို့သူတို့နာကမကတ်နိုင်ပါဘူးသူတို့ idea တွေလုပ်ဖြစ်ဖို့တော့မလွယ်ဘူးသူတို့ကပုံစံတစ်မျိုးဘာကြောင့်လဲဆို idea ပြိုင်နေတယ်သူလည်းရှိတယ်ကိုလည်းရှိတယ်အဲ့ကြားထဲမှာတစ်ခုဖောက်ထွက်သွားဖို့သူတို့ကခက်ပြီမယ်ကျွန်တော်တို့ကြတော့အဲ့လိုမျိုး idea မျိုးတုံးတယ်အဲ့ဒါတော့ရှင်းရှင်းလေးပညာရေးစနစ်ကဖြစ်တာဒါတော့ဟိုတခြားဘာမှမဟုတ်ပညာရေးစနစ်ကဒီလိုမျိုး idea တွေနဲ့ပတ်သက်တဲ့အလုပ်လုပ်နိုင်တဲ့ power တွေအားလုံးတဖြည်းဖြည်းတစ်စင်းစင်းချော့ချသွားလိုက်တာဟုတ်တယ်နော်ဒါကတော့ဟိုပါပဲဟိုဆရာဟို PJ ပြောတဲ့ဥပမာနဲ့ပြောတာအကောင်းဆုံးဆရာဟို PJ ပြောတာအရှိအောင်ဆိုဗါလေဟိုသူ့သားအစာကျက်နေလေကျွန်တော်ရဲ့ Facebook ကဖြစ်ပါလိမ့်ကျွန်တော်ရဲ့ Facebook ကဖြစ်ပါလိမ့်ကျက်တာဟိုမူသေးပါဘူးငါလည်းပြည့်ရတာလေနောက်စဉ်းစားတယ်နောက်ကကြောက်ဟိုဒီသူ့မိများအမှန်တိုင်းပြောထားတာပေါ့စဉ်းစားနောက်တော့ဒါလာအောင်မင်းဘာလို့ဥပလို့ကျက်နေတာလဲဟိုဆရာမကျက်ခိုင်းတယ်ဥပနော်နောက်ပြီးတော့အဲ့ဆရာ OPJ ကတ်တော့မဲ့ကျွန်တော်ဖတ်ရရှိတာသူကလူတွေကလုပ်နေတာဗာလေပြေးပြရှေ့ကြောတယ်အားလုံးဥဆောင်နိုင်ရမယ်သူကရှေ့ကပြေးနောက်ရင်မောင်းတက်တူဖြစ်သွား
ဟာဥပဆောင်နိုင်ရေမောင်တန်းနေရနောက်ကြပါလို့နောက်ဆုံးရေမောင်တန်းနေနေနောက်ကြံခဲ့ရအောင်နောက်ဆုံးကြဟိုဘက်ကလုံးဝကြော်ထွက်သွားမရှိတော့ဒီဘက်အခါထည့်သွားလို့ကိုတမင်းပူစားတာကူးဆိုင်ကျွန်တော်တို့ကအဲ့ဒီနေရာကိုရောက်အဲ့နေရာမှာကျွန်တော်ဆုံးရှုံးတယ်ဆိုတဲ့နေရာနံပါတ်1ဆုံးရှုံးတာကဒီအစိုးရအဖွဲ့အစည်းတွေအစိုးရတွေဟုတ်ပြီနော်သူတို့ရဲ့အားနည်းချက်ကြောင့်ဆုံးရှုံးတဲ့ဆုံးရှုံးချက်ဆိုတာဒီဟာတွေပါအဲ့ဒီဟာတွေမှာလည်းကျွန်တော်တို့အကြီးအများကြီးပြဿနာတွေရှိနေသလိုကိုယ်တိုင်မှာလည်းဆုံးရှုံးနေပါကိုယ့်ရဲ့ idea တွေဆုံးရှုံးနေပါတယ်ကိုယ့်ရဲ့ idea တွေညွန့်တုံးနေပါဒါတွေကိုကျွန်တော်တို့ပြန်လဲအသက်သွင်းဖို့လိုပါတယ်ပြန်လဲအသက်သွင်းဖို့လိုပါတယ်အဲ့လိုပြောကြည့်လို့ရှိရင်ကျွန်တော်ပြောပြမယ်အဲ့ဒါကျွန်တော်တခါရေးခုပါတယ် idea အညွန့်တုံးနေတာပြောတော့ခင်ဗျားကိုအိမ်ထိလာပြီးတော့တနက်နဲ့ထောက်ခင်ဗျားမတွေးနဲ့လို့ပြောထားတာလားဟမ်ကျွန်တော်အဲ့ဒါပြောတော့ကျွန်တော်ပါတော့ကျွန်တော်သူတို့ပြောတယ်သူတို့ idea တွေတားမိုက်တယ်ပုံတွေဆွဲတဲ့ဟာသူတို့ idea တွေသူတို့လာပြီးတော့အိမ်ထိဓာတ်နဲ့ထောက်ပြီးတော့မဆွဲနဲ့လို့ပြောတာလားမပြောကိုယ့်ကိုယ်ကိုပြင်ဖြစ်နေတာအလိုလိုနေပြင်ဖြစ်နေတာဘာနဲ့တူလဲဆိုတော့ကျွန်တော်တို့မြောက်ကလေးတွေရဲ့ဟိုနဲ့တူဟိုကကြားဘူးလားမသိဘူးမြောက်လေးတွေတောင်ကနေမှထည့်ထားတယ်6တော့ထည့်တော့ငပြောသီးကိုအပေါ်မှာချိတ်ထားတယ်ကြည့်ဘူးလားမသိဘူးအဲ့တော့ဘာလို့လဲငပြောသီးတွေမြောက်ကအားပါတက်စားတယ်ဟိုကနေဒီပိုင်းနဲ့ဘန်းကိုထိုးလိုက်တယ်ပြုတ်ကြတယ်နောက်တော့တက်စားတယ်ဒီပိုင်းနဲ့ထိုးတယ်ဘန်းကိုပြုတ်ကြတယ်ဟုတ်နောက်တော့ပေမြောက်မှာတက်မစားရဲဘူးအဲ့ဒါမြောက်ကိုတကောင်ချင်းစီလေးrightတကောင်ချင်းစီလေးတော့ဟိုကောင်ကနောက်အစ်စ်ရောက်လာတဲ့မြောက်ကငပြောသီးတွေတော့အားပါပြေးဆိုကျန်တဲ့မြောက်ကဆွဲချတယ်ဘုံဆိုအဲ့ဒါနဲ့လဲတာအရင်မြောက်တွေတော့မှမရှိတော့ဘူးဘယ်သူမှမပြောသေးကြမစားဘူးကျွန်တော်အဲ့ဒါဥပမာတစ်ခုနောက်ထပ်ဥပမာတစ်ခုကဆရာဟွာရေးတာဆရာကြီးရဲ့သူရေးတဲ့ဥပမာတစ်ခုသူကဒီဟွာထဲမှာဘူးထဲမှာဒီနှံကောင်ထည့်ထားတယ်နှံကောင်ထည့်ထားအဲ့နှံကောင်ကပတ်စုံခုံတော့အပေါ်ဘက်ကဘူးမှာအုပ်ထားတဲ့အားတက်တိုက်ဘုံပြန်ကြနောက်ကပတ်ခုံပြန်ကြခုံမှာများတော့ကြာတော့မဖြစ်လာဘူးဆိုဘူးဖုံးတော့မကြော်တော့သိလားဘူးဖုံးကြီးဖွင့်ပေးထားတယ်ခုံတယ်မရဘူးအပေါ်ကြောအောင်ကျွန်တော်တို့ခုံနိုင်ကြတော့ပြတ်တယ်ဒါပေမဲ့အဲ့ညမှာအားမရှိတာကျွန်တော်ပြောမယ်3ချက်လောက်နေကြည့်လိုက်တာခုံထွက်တယ်ကျွန်တော်တို့မြန်မာတွေမယုံလို့ရှိရင်နိုင်ငံခြားမှာသွားကြည့်အရန်ထူးကြုံအရန်ကြောက်စရာကောင်းအောင်တော်တယ်တကယ်လို့လားဘာကြောင့်လဲဆိုတော့ကျွန်တော်တို့မှာအဲ့လိုခုံထွက်နိုင်တဲ့ power idea power တွေမရှိတော့ဘူးလေဒီလိုအတားအဆီးတွေကြောင့်မရှိတော့ဘူးအဲ့ဒါကြောင့်ပြောတာကျွန်တော်တကယ်နေနေတော့ကျွန်တော်တွေ့ဘူးတယ်ဒီရန်ကုန်ကဒီဘဝိုင်းမှာနေတာသူဘာမှတိတ်ပြီးတော့အလုပ်မဖြစ်ဘူး star တွေပဲဖြစ်ပေမဲ့သူနိုင်ငံခြားကို partner တဲ့ချက်လေးထွက်သွားလိုက်တာလေဟိုဘက်မှာ idea တွေအများကြီးနဲ့သူပတ်စံတွေအများကြီးဝင်နေအောင်သူချက်ချင်းရောက်သွားတယ်တကယ်ရောက်သွားတယ်ဘာလို့လဲဆိုတော့သူတို့မှာ idea ရေကန်တွေရန်ကောင်းတယ်နောက်တစ်ခါဘာတွေရှိလဲ infrastructure လည်းရန်ကောင်းတယ်အစိုးရလည်း cover ပေးထားတယ်အများကြီးပဲအဲ့တော့သူတို့တွေချက်ချင်းဘုံနဲ့တိုင်းနဲ့တက်နိုင်တယ်ဟုတ်ပြီနော်ကျွန်တော်တို့ဆုံးရှုံးနေတာနှစ်ပိုင်းရှိတယ်တစ်ပိုင်းနဲ့မဟုတ်နှစ်ပိုင်းရှိတယ်နှစ်ပိုင်းကတစ်ပိုင်းကအစိုးရဌာနအစိုးရရဲ့နောက်တစ်ခါဝန်ကြီးဌာနနောက်တစ်ခါအဖွဲ့အစည်းတွေရဲ့အကာအကွယ်ဟိုဟာတွေမရှိတဲ့အတွက်ကြောင့်ဖြစ်တဲ့ပြဿနာကျွန်တော်တို့ကိုယ်တိုင် insight မှာဖြစ်နေတဲ့ပြဿနာတစ်ခုစလုံးကျွန်တော်တို့မှာရှိပါတယ်ဟုတ်ပြီနော်နောက်တစ်ခုကကျွန်တော်ဒီနေတွေနဲ့ပတ်သက်လို့ရှိရင်သွားတဲ့အခါကျလို့ရှိရင်ကျောင်းသားတွေနဲ့ပြောတဲ့စကားမျိုးရှိတယ်ကျောင်းသားတွေကဘာပြောလဲဆိုကျွန်တော်မှာအလုပ်ကန်ပြန်မရှိဘူးနော် service industry ဒီမှာမရှိဘူးကျွန်တော်တို့အတွက်ဒီကသင်တန်းပြီးသွားလို့ရှိရင်ကျွန်တော်တပည့်တယောက်ကျွန်တော်ပြောဘူးလားကျွန်တော်ဆီမှာတပည့်ဟိုဟာရှိကွန်ပျူတာတက်ကတူတော့မောကသူ့ကိုကျွန်တော်မေးကြည့်တာမင်းတို့ဒီနည်းပညာလောက်ထားတယ်အခုလောက်စားနေတယ်တယောက်လောက်ရှိတယ်အားလုံးတော့သူလည်းချိုးကြီး10ယောက်မင်းတို့တန်းဆင်းသွားတာဘယ်လောက်300မင်းတို့ကျန်တဲ့လူမရောက်ဘူးမသိဘူးဆရာသိလားအကုန်ပျောက်ကုန်တာနော်ကြောက်စရာကောင်းတယ်နေရာမှာပုံလိုက်ကြီးကိုပျောက်ထွက်သွားတယ်အကုန်လုံးပျောက်ကုန်တယ်အဲ့ဒါတွေကတော်တော်စိုးဝါးတယ်အဲ့ဒါကျွန်တော်တို့အဲ့ဟာနဲ့ပတ်သက်ပြီးတော့ဒီအကူကိုကျွန်တော်အသိပေးချင်တာတစ်ခုရှိတယ်ကျွန်တော်တို့ market မှာ3မျိုးရှိတယ်နံပါတ်1 market က creative market လို့ဟုတ်ပြီနော်အဲ့ဒါတွေခဏလေးတာဒုတိယတစ်ခုကအလုပ်ကိုင်ခွင့်လန်း market လို့အလုပ်ကိုင်ခွင့်လန်းဈေးကွက်နံပါတ်3က service industry လို့ခေါ်တယ်ဝန်ဆောင်မှုပေးတာဒီနေရာမှာ service industry နဲ့ပတ်သက်တဲ့ဟာကိုဆင်ပြပါမယ်လူတွေကအပ်ပါမယ်များလို့နဲတယ်ဝင်ရမ်းနေတယ်ဟုတ်တယ်အလုပ်ကိုင်ခွင့်လန်းအောင်ကောင်းတယ်နဲတယ်သူကအလုပ်ကိုင်ခွင့်အဲ့ထဲမှာခင်ဗျားတို့ရဲ့ထပ်ပေါက်က creative industryတခုခုဒီတွင်ဖန်တီးမှအဲ့ဒီတွင်ဖန်တီးမှုကရလာတဲ့ဟာနဲ့မှလည်းစင်ပါဖြစ်မလဲကျွန်တော်တို့ဂျုံမက်ကက်တွေနောက်က service industry တွေပြန်ထူထောင်ပြီးတော့ဒီဟာကိုတိုးတက်အောင်လုပ်လို့ရမှာကျွန်တော်ခုနပြောတဲ့ creative industry ကဘယ်ကောင်းမှအရင်တည်တယ် creative ဆိုတာကျွန်တော်အင်္ဂလိပ်လိုသုံးလိုက်တာမြန်မာလိုဆိုရင်တီထွင်ဖန်တီးနိုင်ဘယ်ပေါ်အရင်တည်တယ်ဆိုတော့ idea ပေါ်ယူတည် idea မရှိတော့ဒါမရှိဘူးเนาะကျွန်တော်တို့ပြန်ပြီးတော့မောင်းနေရမယ့်ဟာတွေရှိပါတယ် idea တွေပြန်မောင်းတင်ဖို့ခင်ဗျားတို့ခေါင်းထဲမှာပြန်တွေးကြည့်ပါအများကြီးရှိပါအဲ့ညမှာလည်းကျွန်တော်ပြန်ပြီးချက်ခွဲအောင် idea တစ်ခုက pride idea နောက်တစ်မျိုးကပတ်စံရတဲ့ idea ပထမစကားကျမှ pride idea နဲ့တွားပါအဲ့ဒါလေးကိုလည်းကျွန်တော်ကြိုပြောတယ်ဘာမှလုံးစရာမရှိလို့မပြောပါနဲ့ရှိပါတယ်ခင်ဗျားတို့လကားလုပ်ပေးတဲ့ပုံကြီးရှိပါတယ်
ခင်ဗျားတို့မျိုးအတွက်၎င်းလုပ်ပေးကြတယ်ဘုံကြီးရှိတယ်လို့ပတ်ထားပေးပါခင်ဗျားတို့ဒီက mobile app တွေထုတ်ချင်တယ် web application တွေရေးချင်တယ်ခင်ဗျားတို့ဒီမျိုးနဲ့သက်ဆိုင်တဲ့ဟာတွေကို၎င်းလုပ်ပေးကြတယ်အများကြီးရှိပါတယ်နော်အဲ့ဒီနည်းနဲ့သွားလို့ရအောင်အဲ့နဲ့ပတ်သက်ပြီးကျွန်တော်တို့ဥပမာတစ်ခုကျွန်တော်ပေးရရင်ကျွန်တော်တို့ဒီလွတ်တော်နဲ့ပတ်သက်တဲ့ဟိုဒေတာစောင့်ကြည့်ရေးနဲ့ပတ်သက်တဲ့လောက်ကြတော့ကျွန်တော်တို့စရလုပ်တယ်ဘယ်သူမှကျွန်တော်တို့ပတ်စံပေးမယ်လို့မရှိပါဘူးကိုယ့်အကူနည်းပညာဆိုင်ကိုယ့်အကူ data စုကိုယ့်အကူ data ထည့်အဖွဲ့လိုက်အားလုံးစုစည်းပြီးတော့ data လုံးဝဖြစ်အောင်လုပ်လာတာပါလုပ်လာပြီးတော့မှဒုတိယနှစ်ကြာတော့ကျွန်တော်တို့အပြင်ဘက်ကနေတော့ funding တွေပါရအောင်အဲ့တော့ပထမစရကျမှအဲ့လိုအခါမဲ့ idea တွေလည်းရှိနေပါတယ်ဆိုတာကိုလည်းမြင်ဖို့လိုပါတယ်ဟုတ်ပြီနော်အဲ့အခါမဲ့ idea တွေကိုလည်းအသက်သွင်းဖို့လိုပါတယ်ဥပမာကျွန်တော်ဒီပခုတ်ကိုလာတဲ့နဲ့ပခုတ်ကိုဆိုတဲ့အားလေးကိုကျွန်တော် app store မှာကျွန်တော်ရှာလိုက်မယ်မတွေ့ပါဘူးဟုတ်ပြီနော်တွေ့လို့ရှိရင်ကျွန်တော်ဘာလို့ရလဲပခုတ်ကိုအကြောင်းကျွန်တော်အကုန်သိမယ်ဟုတ်နော်ဘယ်သွားချင်လဲဆိုရင်ဘယ်ဟိုဘယ်လိုပြောမလဲဒီစီးပွားရေးနဲ့ပတ်သက်တဲ့ကိစ္စကိုဘယ်ကိုသွားလို့ရှိရင်သွားလို့ရပါတယ်ဆိုတော့ကျွန်တော်တို့ပြန်ပြောလို့မရနိုင်ဘူးလားဒါမျိုး idea တွေအများကြီးရှိပါတယ်အခုချက်ချင်းပြောလို့မရတာပါတကယ်တမ်းပြန်စဉ်းစားကြည့်တပုံကြီးပါဒါပေမဲ့တစ်ခုတော့ရှိပါတယ် idea မှန်သမျှအားလုံးကောက်ယူပြီးပါအဲ့ဒါလေးတော့ရှင်းသိတာပါဘာအဓိပ္ပာယ်လဲဝုန်းဆိုတောက်ပြီးတော့ပြီးပြန်ငင်းသွားတာပါဟုတ်တယ်နော်ကျွန်တော်တို့ idea အပြင်ဘာရှိရသေးလဲဆိုတော့ implementation ဆိုတာလည်းရှိရတယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီ idea ကိုကျွန်တော် implementation လုပ်တယ် state တွေဘာတွေလုပ်လဲအချက်ကြည့်အောင်ဟုတ်ပြီနော်နံပါတ်1 idea ကိုကျွန်တော်တို့ဒီဟိုကပြန်ပြီးတော့အတောက်အောင်လုပ်ဖို့အတွက်နံပါတ်1မှာကျွန်တော်ကတော့ဒါနိဗ္ဗာန်သမားနဲ့ပတ်သက်လို့နိဗ္ဗာန်နဲ့ပတ်သက်တဲ့ဥပမာပေးရရင်အောက်အခြေခံတည်ဆောက်နိုင်တဲ့ဆွမ်းအားရှိလို့ဥပမာကဟိုကျွန်တော်တို့ဒီဟိုကဆောက်ဆောက်မှာဆိုတူတွေတန်တွေရိုက်ဖို့မလိုလားအဲ့ဒီအခြေခံတည်ဆောက်နိုင်တဲ့ဆွမ်းအားရှိတယ်ဒုတိယအဆင့် development ဟိုဟာရှိလို့ development scale ဆိုတာရှိလို့ development scale ဆိုတာဘာလဲဆိုတော့ပူပေါင်းဆောင်ရွက်တယ်နော်ကျွန်တော်တို့ဒီကလူတွေပူပေါင်းဆောင်ရွက်မယ်ဆိုဘာပြဿနာတက်မယ်လဲဒီမှာအခုကျွန်တော်ကြည့်ရတော့ဒီဟိုဟာဒီကိုလာတာလေတော်လေးကိုပူပေါင်းဆောင်ရွက်တော်တော်ကောင်းတာကျွန်တော်တွေ့ရတယ်ဗျကြိုတင်စီစဉ်တာတော်တော်ကောင်းမှုရတယ်နော်အားလုံးပြည့်မလားဟိုအဖွဲ့တွေကဘာကမှလုပ်ထားရတယ်အဲ့လိုအဲ့ပူပေါင်းဆောင်ရွက်တဲ့ skill ဟိုဥပမာကကျွန်တော်တို့ဒီ application တစ်ခုရေးတယ်သူကတစ်ပိုင်းနောက်ဆုံးပေါင်းလိုက်တော့ဘာဖြစ်သွားလဲချိတ်လို့မရဘူးအဲ့လိုဖြစ်လို့မရဘူးအားလုံးချိတ်လို့ရမှာအဲ့ဒါမှဘာဖြစ်လဲ development skill နောက်ထပ်တစ်ခုကဘာလဲဆို problem solving skill ပြဿနာကိုဖြေရှင်းနိုင်တဲ့အရေးချင်းရှိဘူးဘယ်ရမှာဆိုပြဿနာတက်လာပြီဆိုလို့ရှိရင်ရှောင်ထွက်မသွားဘဲနဲ့မရရအောင်ဖြေရှင်းဒါမှမဟုတ်လို့ရှိရင်မဖြေရှင်းမဲနဲ့မရဘူးဆိုခဏလေးဖယ်ထားနောက်တစ်ထပ်လို့ပြီးနောက်တစ်ခါထပ်ပြီးအဲ့ကောင်ပြန်ဖြေရှင်းမရရင်နောက်တစ်ခါပြန်စားပြီးအဲ့ idea ပဲဖြေတွေ့ပြီဆိုရင်အဲ့ကောင်ပြန်စားအဲ့လိုမျိုးပြန်သွားကြော့ပြီးတော့ phase state တွေအများကြီးဖြတ်ပြီးတော့ success state ကိုအဲ့လိုမျိုးရသွားတဲ့ပုံစံနဲ့သွားတာနောက်ဆုံးတစ်ခုကတော့ implementation skill ပြီးတော့အောင်မြင်ဆွမ်းဆောင်နိုင်မှုကျွန်တော်တို့ဒီမှာအဲ့ကောင်ကလည်း lag ဖြစ်တာများအမြဲတမ်းလုပ်တယ်ဆိုလို့ရှိရင်တနေ့လောက်လုပ်လိုက်တယ်ပြီးတာနဲ့3နှစ်လောက်တနေ့လောက်မှစိတ်သက်တွေကြာပြီးတော့တက်သွားကြတော့နော်အဲ့ဟာတွေအားလုံးလိုအပ်ပါဟုတ်ပြီနော်အဲ့တော့ကျွန်တော်အစအနေနဲ့ချက်ပြန်ချုပ်ကြည့်အောင်ကျွန်တော်တို့ဒီဆုံးရှုံးနေတဲ့အပိုင်းတွေကိုကျွန်တော်တို့ဘာတွေလုပ်ကြမလဲနော် idea ရဖို့ကြတော့ကျွန်တော်ပြောလို့ပြကိုယ်တွေးရမှာဟုတ်တယ်မလားဒီအရာကအများကြီးရှိတယ်ကအဲ့တော့သိကြတယ်ဒီအရာတိုင်းမှာရှိပါတယ်သူများနိုင်ငံမှာတော့လုပ်ချက်ကတော့လမ်းထွက်နေတာမယုံရင်ရှာကြည့်လိုက်ပါ Google မှာမေးလို့ရှိရင်မတွေ့ရအောင်ရှိပါဘူး။ Wine နဲ့တော့မင်းနဲ့ဟောင်းနဲ့မင်းအကုန်ပြေးသေးတယ်။ဟုတ်တယ်နော်။ဟောင်းနဲ့မင်းတော့အကုန်ပြေးတယ်။ Wine တော့ပြေးတယ်ကျင်းနေတယ်မပြေးဘူး။ Wine ဆိုလို့ရှိရင်သူတို့ပတ်စံယူ။သူတို့နိုင်ငံသူတို့ရဲ့အယူဆအတိုင်းမျိုးဟောင်းလို့ပြောရင်အကုန်ပြေးတယ်။ဒါပေမဲ့ Wine ဆိုတာနဲ့စပြီးပတ်စံယူ။ဒါပေမဲ့ယူရင်လည်းသူတို့ကပတ်ဆက်ယူ။တော့အခြေခံစင်ကို free သူတို့ရဲ့ပုံစံယူဆအခြေခံမှတည်းကအားလုံး free ပေးရ။ဒါပေမဲ့အဲ့အပေါ်ဘက်က Wine ဆိုတဲ့အဆင့်ကိုရောက်လာပြီးအဆင့်မြင့်ပိုင်းကိုသူတို့ပတ်စံပေးရ။ဟုတ်နော်။အဲ့တော့အဲ့လိုမျိုးလုပ်စရာတွေကျွန်တော်တို့ကအများကြီးရှိနေတယ်အဲ့တော့ပတ်စံရအောင်လေလုပ်လို့ရတယ်ဟုတ်နော်ပြန်ဆိုင်သွားမယ်ဒီကိုပြန်ရောက်လာမယ်နော်9000လောက်ကတော့လူတိုင်းပေးအောင်လုပ်လို့ရပါနိုင်ပါတယ်ဒေနာအစမယ်ကျင်းနေတယ်ပြင်လိုက်ပါဘာဖြစ်မယ်ထင်လဲအခုသွားမှာအားလုံးနော်အေးစေးပဲနော်အားလုံးဖြန့်ပြီးသွားပြီပြီးသွားပြီအားလုံးဒါပါလေရေသုံးမှာမျောပါတယ်အဲ့တော့အခုကကျွန်တော်တို့ app developer တွေရဲ့ဒုက္ခဒီကလူတွေဟိုကိုထူးမြင့်အောင်သိလားမသိတယ်မရှိလားကိုထူးမြင့်အောင်ဟောသိတယ်လို့ရှိလိမ့်မယ်နော်အဲ့ကိုထူးမြင့်အောင်ဆိုလို့ရှိရင်ဒီပညာနဲ့ပတ်သက်လို့ရှိရင်သူတို့ကတကယ်ဆုံးဖြတ်တယ်တကယ်အရင်တော့ကျွန်တော်တို့ခုခေတ်ကောင်းတဲ့အခေတ်မပြောနဲ့ခေတ်မကောင်းတဲ့နေရာလောက်လာတယ်သူတို့လုပ်တဲ့ application ရတယ်သူ application ရေးတာသိမကြဘူးကျွန်တော်သိတယ်ဘာကြားနေတာထင်ခိုးမှုအောင်လုပ်တာကြားဟောအဲ့ပါလည်းသူတိုင်ပတ်တယ်ဒီလန်မျိုးစုံနဲ့ဟိုဘက်ကအပေါက်ကိုပိတ်ဒီဘက်ကအပေါက်ကိုပိတ်ချင်းနေတယ်သူအဲ့ဒါလုပ်နေရတယ်ကျွန်တော်ပြောရတယ်အဲ့မှာအချိန်ကြီးပတ်ဆက်ကြာမလိုအပ်ဘဲနဲ့အချိန်ကြီးကြာသိလားအကြာတဲ့ကအခုကျွန်တော်ပြောနေတယ်ဒီကလူတွေအဲ့လိုကူးလိုက်လို့ကျွန်တော်ပြစ်တင်တာတော့ဟုတ်တော့ဒါပေမဲ့ဒီလိုမျိုးဖြစ်တဲ့အကြောင်းအကျိုးဆက်တွေကိုပြောတာဘာဖြစ်လဲကိုယ့်ကိုပဲပြန်ရိုက်
ဟုတ်လားအဲ့တော့ဘာဖြစ်ကုန်လဲလူကြီးတွေကလည်းဒီကိစ္စနဲ့ပတ်သက်ရင်မသိကြအောင်ဆောင်တယ်ဟဲ့မင်းကဆုံးရှုံးတာ9000လောက်ပါကွာလို့ထင်တယ်နော်သူဒီဘက်ကရှိတဲ့ဘယ်သူမမြင်ဘူးသူစီးပွားမှုကလည်းကောင်းအောင်ဒီလိုဆိုတော့လည်းကောင်းသားဗျသူရှိရဲ့သားသမီးတယောက်ကအဲ့လိုမျိုးလုပ်လိုက်ပြီးတော့ဂျွန်ရောကောင်းတယ်ဟုတ်တယ်ဒီအားလို့ဆိုပြောင်းလဲတဲ့အခါတခါကျဟုတ်တယ်မလားဥမာများထားတော့မြည်ကအဲ့ကြောင်းတက်မယ်ဆိုရင်လမ်းကြီးပေါက်လိုက်တာဟုတ်တယ်မလားနောက်ပြီးတော့သူမြည်ကအဲ့ကိုတက်မယ်ဆိုရင်ကြောင်းကြီးပုံမှာမလုပ်ပြရရွှေ့ပေးရနော်ရွှေ့ပေးပြီးတော့အဲ့ကြောင်းသူတက်ချင်မှာလို့ပြောတာအဲ့ကြောင်းဘာမှမဆိုင်မဲနဲ့ဒါတက်ကတူကြီးကဘာဖြစ်သွားလဲစတိတ်ကြောင်းဖြစ်သွားသိလားမသိလားဟုတ်ကိုယ်ကသာရှားကြည့်လို့နော်အဲ့လိုမျိုးဖြစ်သွားရင်ကောင်းပါပဲလို့စဉ်းစားနေတာအဲ့တော့ကြတော့အဲ့လိုမျိုးဆိုတော့နည်းနည်းပြောင်းလဲလာနိုင်တယ်ဟုတ်ပြီကျွန်တော်ဒီနားလေးမှာခဏလေးပြထားမယ်ကျွန်တော်ဗာဆွေးနွေးရရှိတယ်ဆွေးနွေးပါဘာကန်ဆိုတော့ဘာကန်ဆိုတဲ့အနေထားကတကယ်တမ်းပြောရရင်အားလုံးဘိုင်းဆွေးနွေးကြတယ်ဟိုကျွန်တော်ကြီးပဲပြောတာမဟုတ်အဲ့ဒါဒါမဲ့ကျွန်တော်ဘာကန်ရဲ့နေသားတွေကြည့်တာတကယ်တမ်းဘယ်ညာပဲတော့တော့ဥဆောင်မှုကဆွေးနွေးရတဲ့ပြဿနာဖြစ်နေတာတကယ်တမ်းကျတော့ဖြစ်နိုင်ဆွေးနွေးပါကျွန်တော်အုံတော့စွာနေပြီးသွားပြောရင်လည်းကောက်ရုံးကြီးလေးတောင်လေးပြီးသွားတယ်နော်အဲ့ဒီကနေတစ်စင်းဟိုရှားပြီးလေးဖြစ်အောင်ဗာတွေဆွေးနွေးခြင်းဟုတ်ဆွေးနွေးပါဟုတ်ဆွေးနွေးရတယ်ကျွန်တော် experience ဟုတ်ပြောပါနာဆရာပြောသွားရင်ဆိုတာဟိုပရာဂိတာပိုင်တွေကစလို့ဆိုတာလေကျွန်တော်တက်တဲထီတာကျွန်တော်တို့ငငယ်တွေကတွေ့ပုံဆွဲရင်ပတ်စံရဖို့ဆိုတော့ဘယ်မှမဖြစ်နိုင်ဘူးအခုထိပဲလူကြီးတွေလည်းအဲ့လိုပဲလက်ခံတာပေါ့နော်ပုံဆွဲရင်မပါဖြစ်မှာကျွန်တော်တို့ဘာမှဖြစ်လာဘူးအဲ့ချိန်မှာကျွန်တော်တို့ဘယ်လိုစရလဲဆိုတော့ကျွန်တော်တို့အလုပ်ကသူ့စွန်နေအလုပ်ဖြစ်တယ်သူ့ဖြစ်နေတဲ့ပြရဟုတ်ဒီလိုလည်းပါဟုတ်ကျွန်တော်တို့အလုပ်ကတော့အဲ့လိုမျိုးသူ့စွန်နေအလုပ်တစ်ခုအနေနဲ့မြင်တော့လို့ပြတယ်ပေါ့ကျွန်တော်တို့ Facebook မှာ Pencil sticker ဆက်ဆိုကျွန်တော်တို့ပဲဆက်မှန်တယ်ယူရတော့ဒီဟိုအသွားတာတက်စီကားလောက်ကိုကျွန်တော်သိနေတာပေါ့ဒီ Facebook ကနေပြီးတော့ဟိုအကူအညီတောင်းတဲ့ကိစ္စအတွက်ကျွန်တော်တို့ပတ်စံတရားမှမရှိဘူးပါဘူးဒါပေမဲ့အိမ်ကနေပြီးတော့စဖြစ်လာတာကျွန်တော်တို့အခုဆိုရင်ဒေါ်လာ6000 2000 8000 9000 1000လောက်ထိတောင်းလို့ရအောင်စီးပွားရေးအိမ်နောက်ကစအောင်ပြီးအဲ့တော့အဲ့ဒီကနေလည်းကျွန်တော်ခဏလေးကိုတစ်ချက်မေးချင်လို့ဒီကလူတွေအဲ့ဒီ Pencil sticker လေးကိုသိလားသိတယ်လူတွေရှိတယ်မသိမြန်မာ sticker Facebook sticker အမိုးမပွားရဘူးတော့လို့ Facebook အဲ့ဒါဆိုရင်ကျွန်တော်ခဏက Facebook သုံးတယ်လို့ဟုတ်ပါတော့လက်လေးထောင်ပြတစ်ချက်ပန်းစကားလေးရှာကြည့်ရမှာနော်ရှိတယ်ဟုတ်နော်ဟုတ်ရတယ်အဓိကအဲ့ဟိုပထမဆုံးကို idea ရှိလို့ရှိရင်လောက်တာလောက်ချပြလိုက်တယ်နော်ကျွန်တော်ပြောဆရာလည်းအဲ့ဒါပြောတော့အဓိကမြုံမထားပါဘူးအဓိကတစ်ချိန်နေရောက်လို့ရှိရင်အကျိုးတက်ရောက်မှုရှိလို့ရှိပါတယ်ကျွန်တော်တို့လည်းဒီလောက်ထိဖြစ်သွားလိမ့်မယ်ထင်တာပေါ့ဗျာပထမဆုံးလို့လုပ်ပေးလိုက်ရကျွန်တော်တို့ကစီစဉ်သားနေပဲလုပ်ပြအမုံမပွားဖို့အတွက်လိုအပ်တယ်ပေါ့နိုင်ငံကူညီတာပဲဆိုပြီးလုပ်ခဲ့တာဒါပေမဲ့နောက်ပိုင်းကျတော့စီးပွားရေးအော်တိုကြီးကိုကျွန်တော်တို့လိုက်တာဟုတ်အဲ့တော့အဲ့တစ်ချက်ကိုနောက်ပိုင်းနားလေးပြောရတဲ့ဟာနဲ့ပတ်သက်ပြီးကျွန်တော်ဖြည့်ပြောချင်တာကျွန်တော်နိုင်ငံပြိုင်ဘက်နေတယ်လေလားအဲ့ဒါအဓိကအားသာချက်ခုပြန်ဖြစ်တယ်ကျွန်တော်တို့ဒီ status တွေကလေအောက်ချိန်မှာသေလို့အောင်ရုံးရတယ်တိလားဟိုပြောရတာအချိန်တိုင်းကလူကြီးအပင်မဲခံပြီးလှုပ်ပြီးအပေါ်ရောက်သွားပြီဆိုလို့ရှိရင်ဒီတော့ဘာနဲ့တူလဲဆိုတိတ်တိကြားတဲ့ကနေခေါင်းထွက်လာတယ်ရောက်ပြီးကြည့်လိုက်တဲ့ညာဟိုနားမှာတကောင်ဒီနားမှာတကောင်ဘာမှလည်းမရှိပါလားအဲ့လိုဖြစ်သွားအဲ့ဒါကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးတော့ live cycle တခုကျွန်တော်မေးတယ် competitive live cycle တခုကျွန်တော်အဲ့ဟိုဟာခုအဲ့ competitive live cycle တခုဘယ်ချိန်မှာထွက်လဲ6လလောက်ထွက်ဘူးဗျာ6လလောက်ထွက်ဘူးလေတနေ့လောက်ကြာမှထွက်တယ်အဲ့ချိန်တနေ့ကြာရင်ကျွန်တော်နောက်တစ်ထပ်ချိန်လိုက်တယ် live ပြီးတော့အဲ့လိုမျိုး live cycle အဲ့လောက်ထိကိုကျွန်တော်စီမှာအားနေတယ်ကျွန်တော်အခုပြောလိုက်တာနောက်ရှင်ပြိုင်ဘက်တွေပေါ်လာရင်တော့အဲ့ကျွန်တော်ပြန်နေသွားတယ်ဒါပေမဲ့ရှင်ပြိုင်ဘက်မှာများလာတကယ်အောင်ဘာဖြစ်ကုန်လဲဆိုတော့အဲ့ကြိုင် market က competitive ကဘာနဲ့ဆို quality competitive ဖြစ်ကုန်အရင်မိုက်ပါဗျာပြောပါပြောတယ်အဓိကအဲ့ဒါပြောတယ်ဟုတ်ကျေးဇူးတင်ပါတယ်ခုနစီးရမြောက်တာသူတို့ကလက်တွေ့တကယ်ရှာကြည့်ပန်းစကားဆိုတဲ့ sticker လေးတွေအမုံမပွားရဘူးတော့လို့နောက်ပြီးရှိသေးတယ်ဖြစ်သုံးတဲ့စကားလုံးတွေဒီမှာရေးထားပါတယ်စိတ်ချော့တယ်စိတ်ချော့တယ်ဒီနောက်တော့လောက်ပါစေဟုတ်တယ်အဲ့ချစ်စရာလေးတွေတက်တော့လို့လေးပြအဲ့ Facebook ပဲဟိုမှာကျွန်တော်ဒီပါလေဟိုဟာလေးတွေသုံးတယ် smiley လေးသုံးတယ်အဲ့ဒီမှာ sticker လေးတွေမှာထည့်လိုက်ထည့်တာလူတွေကကျွန်တော်လည်းအဲ့ဒါလေးကိုကြည့်ပြီးတော့ sticker ပေးတယ်အဲ့ဒါလေးပတ်သက်ပြီးတော့ဒီက story လေးပါဒီခါလေးပြောလိုက်တယ်သူတို့ရဲ့ပုံတွေအကုန်လုံးယူပြီးတော့သူတို့အောက်ဘက်မှာပြန်ပြင်ရေးတာရှိသေးတယ်ဘုံမပွားရဘူးတော့ဆိုသူအောက်ဘက်မှာဆိုတာဘာလို့လဲမသိဘူးရေးပြီးတော့တင်တာလည်းရှိတယ်ဒါပေမဲ့အခုတော့ပြန်ပြောင်းသွားပါမယ်ဟုတ်တခြားဘာဆွေးနွေးနေရရှိတယ်အဲ့လိုမျိုးလေးတွေဆွေးနွေးပြကြပါဟုတ်ဟိုရှေ့ထွက်တယ်လေပါဟုတ်မေးနေတာမေးပြီးရှိတဲ့စနစ်ဒီထောက် application တစ်ခုရေးရဆိုလို့ရှိရင်ဟိုကျွန်တော်900ပဲတင်လို့ဆိုရင်ဘန်လွတ်မလဲ
ချင်းရောင်းတဲ့ပုံစံမျိုးပေါ့အဲဒီဝေပေးတဲ့ပုံစံမျိုးလိုအမှန်မှန်ကကျွန်တော်အဲ့ဝေပေးတဲ့ပတ်သက်ပြီးစနစ်ကိုဒါတော့ကျွန်တော်သူများစကားပဲငါသုံးလိုက်တယ်နော်အမှန်မှန်ကရနေပြီရနေဖြစ်သေးတယ်အဲ့ဒါမဖြစ်သေးတာဆိုတာတော့ပြောရရင်ဘာတွေဖြစ်နေကြလဲဆိုကျွန်တော်လည်းမသိ implementation မှာညံ့တယ်အဲ့ဒါတော့ကျွန်တော်မမရဲ့ပြောရရင်ကျွန်တော်တို့မြန်မာသာစနစ်ပြကွန်ပျူတာသုံးမြန်မာသာစနစ်ကြားဘူးလားကြားဘူးဂျန်နေတဲ့ဖြစ်နေတဲ့စနစ်ဟုတ်တယ်နော် UB code body ကိုပြီးပေါ်နေရအရင်အဲ့ဒီစနစ်ကကျွန်တော်နိုင်ငံမှာဥပဒေတည်တည်ချာအသက်မသေးဘူးဟုတ်လားသူများနိုင်ငံမှာကျတော့သူကနိုင်ငံခြားအားလည်းနိုင်ငံခြားအားလည်းကျွန်တော်အစိုးရရဲ့အသက်မှာကြားလာကျွန်တော်ရှိရဥပဒေအသက်မှာအဲ့တဘောလေးရှိဘူးပဲအမှန်မှန် payment ကရတယ်ရတယ်ဖြစ်လဲဖြစ်တယ်လေဘာလို့မဖြစ်သေးလဲဆိုတော့ implementation မှာညံ့တယ်အမှန်မှန်ပြဿနာအဲ့ညမှာလေအကြီးဆုံးကျွန်တော်ပြောပါတယ်အခြေခံစောင့်ခက်ခဲသွားအဲ့ဒီမှာပါကျွန်တော်တို့ငွေပေးတဲ့ခါကျလို့ရှိရင်ဖုံးမရနေပေးရမှာဆိုရင်ကျွန်တော်အဲ့ဟာနဲ့သက်သက်မတန်မရကိစ္စတွေရှိတယ်ဥပမာပြကျွန်တော် application တစ်ခုပေးလိုက်တယ်ဝယ်လိုက်တယ် MPD ကို90ပေး90အန်ပေးပြီးတော့ကိုက90အန်ပဲရတယ်မှာရှိတယ်တကယ်တော့ကြီးတော့ဘယ်လိုလုပ်သွားလို့စင်နေမှာအဲ့လိုမျိုးလည်းရှိတယ်ဒါဖုံးပေးရပေးတာအမှန်မှန်အဲ့ခုနကပြောတဲ့ mini payment တွေလာရှိတော့ပြန်ကနေစီစဉ်ပေးတယ်ဘာကြောင့်လဲဆိုတော့ဘုရားကဝန်ဆောင်မှုတွေရတာ update တွေလုပ်လို့ရတာဟုတ်တယ်နော်နောက်ပြီးဒီတဲ့ကောင်းတဲ့ feature တွေပဲထပ်ရလာတယ်ကျိတ်တွေပေါ်ဝင်သွားအဲ့ဒါအခြေခံစောင့်အခက်တည်းပဲကျွန်တော်တော့ရှင်းတာတော့တမင်သက်သက်လောက်ထားတာတခါတခါကျရင်အတန်တရားဖြစ်စရာတော့ရှိရင်တမင်သက်သက်လောက်ထားတာဒါလုပ်လိုက်လို့ရှိရင်တက်သွားမယ်ဆိုတာသိလားအော်ငါ့ကိုမဲရမှလုပ်ပေးမှာလားအဲ့လိုမျိုးတော့ကျွန်တော်လည်းမသိဘူးဒါမှမဟုတ်လို့ရှိရင်လုံးဝမသိလောက်အောင်တုံးနေတာလားတခုတော့တခုဘာလို့လဲအားကြောင့်ကျွန်တော်ဆွဲထည့်တယ်ဘာလို့လို့ချင်းမသိလို့လားမလုပ်တာကျွန်တော်အရင်တော့လည်းမေးတယ်အရင်ဟိုဟာတွေတော့ပြောတာတော့ဟိုဟာမလုပ်တာသိတယ်ဟောသူတို့ကဒီတဲ့ကောင်းတဲ့အကြံပေးတွေရှိတာပဲသူတို့အကြံပေးရင်လွယ်လွယ်လေးနဲ့ရအောင်မလုပ်တာဘလို့ချင်းသူပြောသွားတယ် mobile payment ဒီ mini payment online payment မလုပ်တာဗျအားသေးကြမြန်မလုပ်နော်မြန်လုပ်လို့ရှိရင်ဘာတွေဖြစ်လာမလဲဆိုတော့ဒါပေမဲ့ကျွန်တော်အဲ့လိုပြောလိုက်တယ်တစ်ဖက်ဆောင်းလေးဖြစ်သွားတယ်တခြားဘက်ကပြန်ကြည့်ကြရတယ်ရှိသေးတယ်ဘာကြောင့်လဲဆိုတော့အဲ့လိုဖြစ်ခဲ့လို့ရှိရင်နောက်ထပ်ဟိုဘယ်လိုပြောမလဲ investment တွေဝင်ချလာ FDI ဒါတွေတောင်းဝင်လာလို့ရှိရင်ဒီဘက်ကကောင်တွေတည်သွားမယ်ပြဿနာလည်းရှိတယ်အဲ့လိုမျိုးဟိုဟာလည်းအခက်ခဲရတယ်ရှိနေတော့ဒီအပေါ်မှာလည်းသူတို့ပြန်ချိန်ကြည့်နေတယ်လို့ကျွန်တော်ထင်တာပေါ့ချိန်ကြည့်နေတာပဲလားမလုပ်တာပဲလားမသိတာပဲလားကျွန်တော်လည်းမသိဘူးလားဒါပေမဲ့သိအောင်လုပ်ရအောင်အနေထားတော့ရောက်နေတော့သူတိမတိကျွန်တော်တို့လည်းရောက်နေပြီဒါပဲအဲ့လိုတော့ကျွန်တော်တို့တောင်းဆိုလို့ဟုတ်ကြံတော့ဘာပြောကြရှိတယ်ဟုတ်ပြောချင်တာဆိုကျွန်တော်ကောင်းနေတာဟုတ်ကျွန်တော်တို့ကဒီเจ้าမှာကျွန်တော်တို့ကိုဒီမှာဖွဲ့သေးရှိကျွန်တော်ကကိုဒီเจ้าမှာဖွဲ့သေးဆိုတာအိမ်သားကြီးတန်ရှင်းနေတော့ပြောတော့တန်ရှင်းမှုအတွက်ကျွန်တော်ဖွဲ့လေးကောင်းကြီးလုပ်ကြကောင်းပါအဲ့မဲ့အဲ့ဘာချက်ကိုကျွန်တော်ကတငယ်ချင်းတွေကိုအကြောင်းသားတွေဝင်လိုက်အလုပ်ခံပြီးဘာချက်ကိုပြောတော့နောက်အခုဝင်ကြီးတော့နေတာကျွန်တော်ရှိမှဖွဲ့ရများရှိကောင်းကြောင်းတယ်ဒါပေမဲ့သူတို့ပြီးသွားတဲ့အချိန်မှာအကြောင်းမှကြခက်လို့ပြဖွဲ့မရှိတော့ကျွန်တော်အကြောင်းဒီအဖွဲ့လေးကိုအကြောင်းမှာအများကြီးရှိနေတယ်အဲ့ဒီအဖွဲ့ဖွဲ့စည်းပုံတွေကဖွဲ့ကိုဘယ်လိုဖွဲ့မယ်ပြီးရင်အဲ့လိုဖွဲ့ဘယ်လိုတက်မယ်အဲ့ရဖွဲ့ရကအမြဲဒီကြောင်းမှာရှင်းလင်းစေချင်တာကျွန်တော်ကပြီးသွားချိန်ဒီကြောင်းမှာအဲ့ဖွဲ့မရှိတော့ဒီကတန်းရှင်းလုံးမဲ့ဖွဲ့ကြောင်းလုံးမဲ့ဖွဲ့မရှိတော့အဲ့ဒါဒီနားရအချင်းကောင်းရှိမကောင်းကျမ်းမရှိရတော့အဲ့ဒါကျွန်တော်တို့ပြီးသွားချိန်မှာလေဒီကြောင်းမှာဒီလိုဖွဲ့စည်းလေးရှိနေတယ်အဲ့ဒါကျွန်တော်ကြက်တယ်ပါအញ្ញာအဲ့လိုမျိုးတည်မြဲစေချင်တယ်ဆိုရင်ကျင်းတယ်ပေါ့ recognition လို့လေအကြီးဆုံးပြဿနာ recognition ဒီအဖွဲ့ကိုအပေါ်ဘက်ကထိတ်ကနေပြန်ပြီး recognition ပြန်လုပ်ထားဖို့ recognition ပြန်လုပ်ထားမှာ recognition ဆိုတာအတိမတ်ပြုထားတာအတိမတ်ပြုထားပြီးဒီအဖွဲ့အစည်းတစ်ခုကဒီလိုမျိုးရှိနေတယ်ဒီမှာ member ဝင်လို့ရတယ်ဒါပေမဲ့ဒီတာဝန်တွေထမ်းဆောင်အောင်ပြီးတဲ့အခါကျလို့ရှိရင်ဒီအဖွဲ့ထဲမှာလည်းအတက်ကြွမှုတွေကိုသိရမှာရွေးချယ်တင်မြှောက်တဲ့စနစ်မျိုးတွေလုပ်အောင်ဒါမျိုးတွေသွားရမယ်အဲ့လိုမျိုးစနစ်တကျပြန်လုပ်တယ်ဆိုရင်တော့အဲ့တန်းတည်မြဲလိမ့်မယ်အဲ့တော့ပထမစတာချင်းမှာနံပါတ်1 recognition ဖြစ်အောင်လုပ်ဆက်ပဲနေတာဒီကြောင်းရဲ့ဆရာကြီးလို့မဟုတ်ဆရာမကြီးအတိမတ်သူတို့ကအတိမတ်ပြုတဲ့အဖွဲ့တစ်ခုလုပ်အောင်ဒါပေမဲ့တစ်ခုတော့ရှိတယ်ဆရာဆရာမတွေကိုသွားတောင်းတဲ့အခါဟိုဥပမာပြထားပါတော့ကျွန်တော်ဒီလိုမျိုးဒီတန်ရှင်းလုပ်တဲ့အဖွဲ့တစ်ခုကတန်ရှင်းလုပ်တဲ့ဟို URL ချက်နဲ့ပဲသွားတောင်းဖို့လိုပါလိမ့်မယ်အဲ့တစ်ခုတော့ဆရာဆရာမတွေဘက်မှာရှိတဲ့အခက်အခဲတစ်ခုကြီးပါလေဒါကျွန်တော်ဟိုကပြောပြတန်ရှင်းလုပ်မယ်လို့ကိုကသွားပြီးတော့အဖွဲ့အစည်းကိုလုပ်တယ်ကိုကသူကပြန်ပြီးအတိမတ်ပြုလိုက်တယ်ကိုကအဲ့ချင်းအစပြီးတော့ဗာပြောင်းလို့လေဆိုတော့အဲ့ဒါဆိုကျွန်တော်မသိအဲ့ဒါမျိုးဆိုပြဿနာရှိ
အဲ့လိုမျိုးပဲဒီဟာပဲလုပ်မယ်ဒီလိုမျိုးလုပ်ပါမယ်ဒီလိုဖွဲ့စည်းပုံနဲ့သွားမယ်ဒီလိုရေကောက်တင်ပြမယ်ဒီလိုပုံစံမျိုးနဲ့လေပတ်မယ်ဆိုလို့ရှိရင်အဲ့ဒါမျိုးအတိမတ်ပြုမှုအရင်လုပ်တင်တယ်လုပ်ပြီးတော့အဲ့လိုခုနပြောတဲ့ရေကောက်တင်ပြတဲ့ပုံစံနဲ့သွားမှာကျန်ခဲ့တယ်ဟုတ်နောက်တစ်ခုကပရိုက်တာဖွဲ့စည်းဖြစ်တဲ့နေရာမှာပရိုက်တာဝယ်လို့ကျန်တာဘာမှမလိုချင်မှဖြစ်တယ်အဲ့ဒါလည်းအရေးကြီးတယ်ဘာပရိုက်တာလို့ပြောလိုက်ပြီဆိုတော့ဘာဖြစ်လာလဲဆိုတော့ဥပမာဒီပရိုက်တာအဖွဲ့ထဲမှာပြဿနာရှိတာဟာငါ့ကိုအတိမတ်ပြုရမယ်ငါအထိတ်ဆုံးရှိရမယ်ငါ့ကိုပဲခေါ်ရမယ်အစည်းအဝေးတစ်ခုလို့ငါ့ကိုပဲထိတ်ဆုံးဖိတ်ရမယ်အဲ့ဒါဆိုတော့တေချာသွားပြီအဲ့ဒါဆိုတော့မရဘူးအဲ့လိုမျိုးကိုမဖြစ်မှာဘူးရအဲ့လိုမဖြစ်ဖို့ဆိုတာရေကောက်တင်တော့ဘူးသိလားရေကောက်တင်တော့ဟိုဘင်းနဲ့ဟိုဘက်ကသွားမယ်ဆိုလို့ရှိရင်သူတို့ကသူနဲ့သိတဲ့လူပဲသူခန့်လိုက်ပေါ့ဆရာပြောနေတာထက်ကကျောင်းဒီဘက်ကဆရာဘက်ကတိမတ်ပြုရမယ်ပြီးလွတ်လွတ်လပ်လပ်ဖွဲ့စည်းရပြီးတော့ခုနပြောတဲ့ရေကောက်တင်မြောက်ကျွန်တော်အခုပြောတဲ့ပုံစံအဲ့ဒါအတူဆုံးပြောလိုက်တာနိုင်ငံခြားမှာလုပ်နေတဲ့ပုံစံဟုတ်တခြားဘာပြောတဲ့ရှိကျွန်တော်အခုချိန်ကျွန်တော်ဘာကမ်းပါကျွန်တော်အပေါ်ရောက်နေကျွန်တော်လည်းအောက်မှာထိုင်အောင်ဟုတ်ပြောပါကျွန်တော်အများကြီးမပြောဘူးကျွန်တော်အုံနောက်ကိုစပေးတယ်ပြီးကျွန်တော်တို့ပြန်ဆွေးနွေးသေးချင်တယ်ဟုတ်ကျွန်တော်ပြောသလိုလုပ်ကြည့်ပါအဆင်ပြေသွားပါလိမ့်မယ်ဘာကြောင့်လဲဆိုတော့အဲ့ဒါကျွန်တော်ပြောတဲ့ကျွန်တော်တို့ဒီအလုပ်နိုင်ငံခြားတက်ဖို့လည်းအဲ့တိုင်းပဲလုပ်တယ်သူတို့မှာအတိမတ်ပြုမှုကသူတို့ရှိကိုရှိဒီနိုင်ငံမှာပြဿနာတက်သွားတာပါလဲဆိုတော့ activity တွေဖျောက်ပြလိုက်တာသိလားဘာလို့ဆိုတော့တခုအဲ့ activity တွေကနေတစ်ဆင့်သူကလူ9ယောက်တည်းပို့စုလိုက်ပြီဆိုလို့ရှိရင်ဖြစ်လာမယ့်ပြဿနာကိုကြောက်တော့ခင်ဗျားတို့အဝေးပို့လိုက်တယ်ဟုတ်လားဒီနောက်ကျွန်တော်လာတာဝေးခင်ဗျားဒီကနေတခုလမ်းလျှော့ရောက်တာလည်းဟိုကျင်းတွေပိတ်လို့ပြောသွားတယ်နားဟုတ်တယ်အဲ့လိုလုပ်တဲ့ပြင်ဘောလုံးကန်လို့မရဘူးတေးတင်တောက်တဲ့အသိမရှိတော့ဘူးလူပညာအသိမရှိတော့ဘူးခင်ဗျာအသိမရှိတော့ဘူးဘာအသိညာအသိဘာမှမရှိတော့ဘူးမရှိလည်းမရှိတော့အတိမတ်ပြုမှု recognition တွေအကုန်ပြတ်သွားခဲ့ကြတယ်အောင်အားလုံးပြည့်စုံသွားတာဒီကြောင်းလာတာစာသင်ရုံပဲတင်တော့ကျန်တာဘာမှမလုပ်တော့နဲ့ဆိုတဲ့ဟာမျိုးပေါ့စာသင်တာလည်းလိုက်တာပြီးကျက်ဆိုတာမျိုးဖြစ်ပုံအဲ့တော့အဲ့လိုအစစ်စစ်နဲ့အခုလိုမျိုးခင်ဗျားတို့ပြန်ဖောက်ထွက်တဲ့ဟာပရိုက်တာစာအဲ့ဒါအမှန်ဆုံးနည်းလမ်းပရိုက်တာနဲ့စာပြီးတော့မှဒီတက်ပို့ပြီးတော့ပညာရှင်ဆန်တဲ့ဒီတွေကိုထပ်ဖွဲ့ဖွဲ့သမျှအားလုံးအဲ့အခြေခံနဲ့ပဲပြန်သွားမယ်ဆိုရင်ကျင်းတွေကိုကျွန်တော်တို့ခဏလေးနဲ့ပြောတယ်ကျွန်တော်တို့မြန်မာတွေအရန်တော်တယ်ကျွန်တော်အဲ့ဒါတကယ်ပြောတာကျွန်တော်ဒီမိပညာနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီဟိုကနေ web development နဲ့ပတ်သက်ပြီးကျွန်တော်လေ့လာ3နှစ်4နှစ်5နှစ်လောက်ကြာခဲ့ပါတယ်ကျွန်တော်တပည့်တယောက်ကိုကျွန်တော် train ပေးတာတစ်နှစ်တည်းနဲ့အများကြီးကျွမ်းကျင်အောင်တကယ်ကိုထိဆုံးထိရောက်အောင်လုပ်ပြရတယ်အရင်တော့အမှန်လမ်းမရှိဘူးအဲ့ဒါကျွန်တော်အဲ့ဒါဥပမာပြောရင်ကျွန်တော်အဲ့ဟိုတယောက်ဂျပန်တယောက်နဲ့နောက်ပြီးတော့ကျွန်တော်ဒီဘက်ကနိမိတ်စီကဟိုတယောက်နဲ့ဘာပြောကြတော့ကျွန်တော်လည်းခိုင်လို့ဘာပြောကြလဲသူကအခုတည်းဒီတက္ကသိုလ်တွေကထွက်တဲ့နေရာမှာတကယ်တမ်းပြန်သုံးနေတာ20ရာခိုင်နှုန်းနဲ့ရှိတယ်သူပြောချက်ကြီးကကြောက်စရာကြီးကျန်တဲ့တော့သုံးလို့မရဘူးပြောတော့အဲ့တော့ဂျပန်ကအမဟုတ်ဘူးခင်ဗျားအဲ့လိုပေါ့ခင်ဗျားတို့ညံ့လို့သုံးရတယ်ကျွန်တော်အဲ့90လုံးပြီးအဲ့80လုံးပြီးကျွန်တော်အကုန်ပြန်ပြေးပြအဲ့တိုင်းပြောတယ်ဂျပန်ဒီမိနာမှာသုံးလို့မရဘူးလားမရှိဘူးအဲ့လိုမျိုးအနေထားမျိုးတွေရှိတယ်တခြားဘာဆွေးနွေးနေရရှိတယ်ဟုတ်web developer နဲ့အဲ့ဒါဆိုရင်ကျွန်တော်ပြန်ပြီးတော့မြေသုံးခုမေးမယ် job market အတွက်ပြောတာလား survey အတွက်ပြောတာလား creative အတွက်ပြောတာသုံးလုံးပေါ့နော်ကြာအခုက web နဲ့တော့ web ဟုတ် web နဲ့ပိုင်းနဲ့ဟိုလူတွေနဲ့ဟိုသနားနဲ့ဆိုင်ပါတော့ပေါ်လာဟုတ်ပေါ်လာတဲ့လူတွေနဲ့သူ့ရဲ့ဘက်ကလောက်တာအခုကပိုင်းကလို့ပေါ့ဟိုကြောက်မှုပေါ့အဲ့လိုအကားပိုင်းနဲ့ခိုင်ပြီးနေတာလို့ပြောသူကကျတော့သူ့ရဲ့ဘက်အနေနဲ့ကိုယ်ထားသူ့ရဲ့ဘက်ကပြင်တယ်အဲ့ဒါကျွန်တော်ပြီးခဲ့တဲ့ဟိုအားတွေကျွန်တော် research study ရှိတယ်ကျွန်တော်ဟိုဟာတွေဗါလဲအစိုးရ website တွေအားလုံးကျွန်တော် study လုပ်ထားခုရှိတယ်စာတမ်းနဲ့ကျွန်တော်ပြီးသွားပြီအဲ့စာတမ်းတော့ဒီအပြင်ဘက်တော့ကျွန်တော်ပြောလို့မရဘူးအဲ့ထဲမှာကျွန်တော်တွေ့တာလေအစိုးရရဲ့ပြုပြင်ပြောင်းလဲမှုအားလုံးကဘယ်နေရာမှာရှိရလဲ media focus ကျန်တဲ့နေရာအကုန်လုံးတုံရင်ပဲတချို့တွေဆိုလို့ရှိရင်အဲ့ website ကိုတောင်းဝင်ကြည့်လိုက် troll လုပ်လိုက် system list တွေထဲမှာဂျပန်ကပုံစံပါတကယ်လို့အစိုးရဌာန website ဘာကြောင့်ဂျပန်ကပါလဲဆိုအဲ့ developer ကလို့ကြိုက်တဲ့ပုံကိုပုံတင်ထားအဲ့ပုံကမဖြစ်ရအဲ့တိုင်းမရှိ website တချို့ဆို deface တချို့ဆိုတခြား site တွေဆို redirect လုပ်တာအများကြီးပဲပြဿနာအဲ့တော့ဟိုပြောရရင်အပြလုပ်တာဒါပဲတက်ပြောတာတကယ်မလုပ်သေးလို့ဟုတ်အဲ့တော့ခုခဏထားလိုက်ပါအဲ့အစိုးရမှာလည်းပတ်သက်တော့နောက်တစ်ခုကအလုပ်နဲ့ပတ်သက်တယ်နော်ဟို creative market မှာအားလုံးတူပဲဗျ creative market မှာအားလုံးကြိုးစားအောင်ကျွန်တော်နိုင်ငံကအစပိုင်းမှာခက်ဟိုရောက်သွားရင်ပြေသွားတယ်သူများနိုင်ငံမှာအစပိုင်းမှာသေလို့အောင်ခက်ဟိုဘက်ရောက်တော့sorry အစ
စာပိုင်းမှာတွေ့သူတို့ကဘယ်လိုမျိုးလဲဆိုတော့ပထမစစချင်းမှာသူကရှောင်းတန်းကို special လုပ်ပေးထားတယ်ဥပမာဒါစင်ကာပူနိုင်ငံမှာဆိုလို့ရှိရင်တခု idea ရှိရတယ်တွားပြီး entrepreneur ဟိုမှာတွားတင်လိုက်တယ် grant တွားတင်လိုက်တယ်အစိုးရကတစ်ခါလေးပတ်စံပေး space တွေပေးတယ်နေရာတွေပေးတယ်နောက်တော့ပြီးတော့ channel တွေ coffee တွေပါတိုက်သေးတယ်ဗျာပြီးတော့9000ဆိုပြီးပေးချလိုက်တယ်ပေးပြီးလုပ်ပြီးတော့အေးဒါမဲ့အောင်မြင်ဖို့တော့မစင်စားနဲ့ global ground သူကပုံစံပြောင်းသွားတယ်သူဟိုဘက်မှာရှင်းပြီးဆိုရင် global ရှင်းရပြီသိလားအဲ့လိုမျိုးဆိုတော့ကျွန်တော်နိုင်ငံကအဲ့လိုမျိုးစသချင်းမှာခက်တယ်ပြောရခက်တယ်ပေါ်ရောက်သွားတယ်အဲ့လိုပုံစံအဲ့ဒါ creative ပဲနောက်က job market ကတော့ mobile web ပေါ့အခုစလုံးပြန်ဖို့မှာကောင်းတယ်နေမှာတော့ကောင်းမှာမဟုတ်နောက်တစ်ခုကစားမဲ့ပုံစံအတူတူပဲစားမဲ့မှာလည်းအဲ့လိုပဲ mobile web ပေါ့အကုန်လုံးဒီပါဖြစ်တယ်ဟုတ်15မိနစ်ရပြီကျွန်တော်အဲ့ဒါဆိုလို့ရှိရင်15မိနစ်မှာကျွန်တော်စဉ်းစားကျွန်တော်ကြိုက်တာမေးလို့ရတယ်ကျွန်တော်ဘက်ကသိထားတဲ့ web development နဲ့ပတ်သက်ပြီးတော့မေးချင်တာမေးလို့ရတယ်ဟုတ်မေးရတယ်ကျောင်းရည်နဲ့ဆိုင်ကျွန်တော်အပြင်ကျောင်းသားပေါင်းပြီးတော့ဒီမှာဒီလုံးနေတခြားအဖွဲ့ကျွန်တော်ကဒီစီးပွားရေးတွေမှာရစီကျွန်တော်အဲ့စီးပွားရေးတွေမှာကျွန်တော်တကယ်ချင်းနေတော့5-6ရောက်တော့ပေါင်းလုံးမရမယ်စီးပွားရေးဟုတ်အဲ့မှာကျွန်တော်ကဆိုရတော့တယ်ဒီအဖွဲ့အစည်းလေးတကယ်ချင်း5ရောက်ရှိအဖွဲ့အစည်းလေးစီးပွားရေးလုပ်ဒီအဖွဲ့အစည်းကဒီမျိုးပြီးတော့အဲ့ဒါကိုဝင်ရောက်လို့ဘယ်လိုအချက်တွေလဲဆိုတာပြန်ပြီးတော့အဲ့ဒါကကျွန်တော်ပြောရင်အများကြီးပြောပါအဲ့ဒီပြောမယ်ဆိုတဲ့ဟာမှာကျွန်တော်အဲ့ဒါနဲ့ပတ်သက် presentation လုပ်တာရှိတယ်ကျွန်တော်ဒီဘက်က sharing မှာကျွန်တော်အဲ့ဒါ share လုပ်ပြီးတော့ဟို presentation ကျွန်တော်ဘာကန်တော့ဘာကန်တော့နဲ့ဘာကန်တော့တကယ်ချင်းနေနဲ့စုပြီးစီးပွားရေးလုပ်တော့မယ်ဆိုရင်ဆိုတဲ့ topic ကိုကျွန်တော်ပြောပြီးအဲ့ဒီထဲမှာဘာတွေပြောရမလဲဆိုတော့ဘယ်လိုတွေရှောင်းအောင်လဲဘယ်လိုဆောင်းအောင်လဲကျွန်တော်အားလုံးပြည့်စုံပြောထားပြီးသားအဲ့ဒီထဲမှာအချင်းချင်းလေးတွေပြောရရင်နံပါတ်1ကတော့ဟိုပါပေါ့နော်ကျွန်တော်နိုင်ငံနဲ့အသင့်တော်ဆုံးက bootstrapping အစား bootstrap နဲ့အစားပတ်စံလုံးဝမကြည့်လုံးဝမကြည့်နဲ့ဆိုတာတစ်နှစ်နှစ်နှစ်မကြည့်ကျွန်တော်ပြင်းပြထန်ထန်ပြောတာ3နှစ်ထိမကြည့်အဲ့လောက်ထိဒဏ်ခံတော့ကျွန်တော်မသိဘူးเนาะဒီလိုတော့အိမ်ကိုစောကြီးတယ်ပြောကျုပ်3နှစ်လုပ်မယ်โอเคအဲ့ခင်ဗျကျွေးထားမလား3နှစ်တိတိကျွေးထားဘာလို့မှမပြောလဲအဲ့လိုပြောပြီးတော့အဲ့3နှစ်တိတိကိုအဲ့တငယ်ချင်းတွေစုထားတယ်လုံးဝငွေကြီးကိုမကြည့်ဘူးပြီး bootstrapping နဲ့စာ bootstrapping ဆိုတဲ့အဓိပ္ပာယ်ပါလေရှိတာနဲ့စာကိုယ်မှာကွန်ပျူတာလုံးရှိအဲ့တစ်လုံးနဲ့ပဲစာဟာနောက်တော့အိမ်ငှားရမှာခါတဲ့ airport တာမလို့ဘူတော်လည်းရှိဘူတော်လည်းစာကျွန်တော်အဲ့ bootstrapping မှာကျွန်တော်ပြောတာအဲ့ဒါပြောတာစီးကြော်လည်း bootstrapping နဲ့စာစီးကြော်ဘူတော်နဲ့စာကျန်တဲ့အဲ့လိုမျိုးစာကြအဲ့လိုမျိုး bootstrapping နဲ့စာနောက်တစ်ခါဘာလို့လဲ3နှစ်ထိငွေကြီးကိုလုံးဝမကြည့်နဲ့နောက်တစ်ခါဘာလို့ရမလဲဆိုတော့ဒီတယောက်နဲ့တယောက် brainstorming လုပ်အောင် brainstorm ဆိုတာညင်းရမှာမဟုတ်လုံးဝပြုတ်ကျသွားပြီးညင်းနိုင်ရညင်းတဲ့ခါမှာလည်းဓာတ်ခံနိုင်ရမှာသိလားအဲ့လိုမျိုးပြင်းပြထန်ထန်အဲ့လိုမျိုးလုပ်တဲ့ပုံစံမျိုးတွေလုပ်ဖို့လိုတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဘယ်ချိန်ကျရင်ခွဲတယ်လဲဆိုတော့အဆင်ပြေတဲ့ချိန်ကျရင်ခွဲတယ်အဆင်မပြေရင်လည်းခွဲတယ်အဲ့လိုမျိုးပေါ့နော်ကျွန်တော်တို့မြန်မာပြည်ရဲ့ origin နဲ့ထုံးစံကဘာဖြစ်နေလဲတယောက်တည်းတော့တစ်ခါကျရင်တစ်ခွက်တစ်ခွက်ခွဲအဲ့တော့ကျတော့အကောင်းနိုင်ပူဆိုးအဲ့မှာတန်းစီစိတ်တွေမှာကွဲပေါ့ငကိုတဲကမှသွားဘယ်လိုဖြစ်သွားလဲဆိုတော့ကိုကငကိုတဲနှစ်ခုပဲကွဲ3ယောက်လည်းပေါင်းတယ်ဘုံပေါင်းရေးရှိအကွဲတွေပါယူပြီးကိုကလုံးလုံးနေရှိခုတော့ကွဲပါတယောက်တည်းနေရှိခုတော့ကွဲအဲ့ဒါအဓိကကြာစီပြဿနာအဲ့ stamina လိုလေဗျသိလားအဲ့ဒါပြန်ပြီးပြောရရင်ဒီဘက်ကဟိုအတီးပီတွေမရှိတာလေအဲ့ဒါစတယ်ဗျတက်ကတူကျောင်းသားရဲ့စုပြီးကျွန်တော်ဘာလုပ်ကြလဲကျွန်တော်တက်ကတူကျောင်းတက်တော့အဲ့ရောက်နေသွားကြမယ်ဆိုဘယ်သွားရလဲဒါတော်ရပါလို့မေးတယ်ဟုတ်တယ်ဒီရက်တိုင်းသွားမှာပြန်တိုင်းသွားမှာအဲ့မှာပဲသွားစုနေတာဒီမှာမှစုလို့မှမရတာဒီမှာစုရမှာတက်ကတူမှာစုရမှာဗျတက်ကတူမှာစုမှာအဲ့ရနဲ့ပတ်သက်တဲ့ stamina ရမှာအဲ့တော့ဟိုအဲ့လိုမျိုးစုနိုင်တဲ့ power တွေတော့ကျွန်တော်တို့လုပ်ဖို့ဆရာပြောတာဒီဆုံးကဥမာရှိရနေစားရှိတာလည်းစားပြီးတော့ငွေကြေးကိုလုံးဝမကြည့်နဲ့နောက်တစ်ခါကြာလို့ရှိရင်အဲ့လိုတယောက်နဲ့တယောက်ဓာတ်ခံနိုင်အောင်လုပ်ပတ်ပတ်ဆက်ဆက်ညင်ပြီးတော့ပြီးရင်အဲ့ဒီ brainstorm ကြီးအစလာခြင်းမှာဆိုရင်လမ်းတွေကွဲနေတယ်အစလာခြင်းဆိုအဲ့လိုပဲသူကဒီဘက်ကိုသွားမယ်သူကဒီဘက်ကိုသွားမယ်ညင်းကြဖြေမထွက်ဘူးညင်းမှများလာနဲ့လမ်းအဆုလာသူကအဲ့လိုနောက်ကျရင်သူကတနေရာဦးတည်ပြီးဆွေးနေတာဖြစ်သွားတယ်အဲ့ဒီအလေးချင်းရဖို့အတွက်ကဘယ်လောက်အချိန်ယူရလဲဆိုတော့ပတ်ပတ်ဆက်ဆက်ဆွေးနွေးလို့ချင်းတစ်နေ့လောက်ချိန်သွားပတ်ပတ်ဆက်ဆက်ဆွေးနွေးတာကျွန်တော်ပြောတာရိုးပြောတာကြီးတယ်ပြင်းပြထန်ထန်ဆွေးနွေးတာတော့တစ်နေ့လောက်ချိန်သွားအဲ့လောက်ယူလို့ရှိရင်အဲ့အခွက်ညီသွားညီသွားတဲ့အခါကျအဲ့ဒီချိန်ကျရင်လာတော့ဆူကတခုတည်းဖြစ်သွားကြောက်စရာကောင်းတယ်။ဘာလဲဆိုရထားတွဲရရှေ့ရတွဲလေးဆွဲတော်မူတယ်။ရှေ့ဒီမှာအားလုံးတလန်းလေးရထားတွဲအားလုံးပေါင်းကြတယ်။ဒီလုံးချက်ပေါ့။ဟုတ်ကဲ့။ဒါပေမဲ့ဒီလက်ပူကြီးအများကြီးဒီလေးကိုလေကျွန်တော်အဲ့ဒါကို data center မှာကျွန်တော် share လုပ်ခဲ့ပြီပေါ့နော်။အဲ့ကျွန်တော်အဲ့ဒါဆို share လုပ်ဖို့ထားလိုက်ပြီလား။ဟုတ်။โอเคလို့ကျွန်တော်ပြောရတော့လည်းကျွန်တော်ပြောတယ် IP law တို့ cyber law တို့ပေါ်ပြီးတော့ CDN နဲ့ပေါ့။အဲ့ဒါကိုကျွန်တော်တို့ကတော့ CSO တွေအားနေနေရတာ။ဒါတော့တော်တော်ရရတွေပဲဒီ IT ပညာရှိရတာကျွန်တော်အဲ့လိုဖြစ်တာလို့ဘာလို့တွားဘက်စုံတောက်အားနေတယ်
ကျွန်တော်အဲ့အတွက်ကြောင့်ကျွန်တော်တို့စတခြားလူစလို့မရဘူးကျွန်တော်လည်းလုပ်မှာတေးကြကျွန်တော်လည်းလုပ်မှာမလုပ်လို့မရဘူးမလုပ်ဘဲနဲ့ဒီအဆက်တွေလို့ရှိရင်ကျွန်တော်ခံရတယ်ကျွန်တော်သမီးလေးကြိုင်ခံရတယ်မဖြစ်ရဘူးအဲ့ဒါမဖြစ်လို့မရဘူးအဲ့ကျွန်တော်တို့စအဲ့ organization တွေကအဲ့လိုမျိုးသိပညာတွေဖြန့်ရမယ်ဝေရမယ်ပြီးတဲ့အခါကျ organization မှာအဲ့အရာနဲ့ပတ်သက်တဲ့ push လုပ်ရရင်ဖြစ်လာမယ်လွတ်တော်ပါဇက်လူကြီးမင်းတွေပါဇက်ပေါက်မှာတွားပြီးတက်ပေးရဒါတော့လို့ဒါပေမဲ့တက်ပေးရတဲ့ပြဿနာကကျွန်တော်ပြောဘူးလေသူတို့မသိဘူးပြကျွန်တော်တော့တိုင်ပတ်တာပဲပြောရတယ်လက်ပတ်ပြီးပြောဘလို့မှနားမလဲတော့သူကစိတ်ညစ်ပြီးတော့ကျွန်တော်လည်းမပြောတော့အဲ့လိုမျိုးပေါ့ဒါပေမဲ့ကျွန်တော်တို့ရဲ့နိုင်ငံရေးတွေထားရတော့နိုင်ငံရေးတွေထားရလောလောဆယ်ဦးစားပေးအဆင့်မှာအဲ့ဒီကောင်မှာပါတယ်ပါနိုင်ငံရေးတည်ငြိမ်မှုလိုနေကျွန်တော်နိုင်ငံအဲ့နိုင်ငံရေးတည်ငြိမ်တဲ့ဟာကိုအရင်သွားနေတဲ့ state တစ်ခုဖြစ်နေတာလည်းပါတယ်ဗျသိလားဒီ2015ကြော်သွားခဲ့ရင်နိုင်ငံရေးတည်ငြိမ်သွားမလားဒါမှမဟုတ်ကျွန်တော်တို့အားလုံးပဲပြင်ထွက်အောင်ပါကျွန်တော်လည်းမသိဘူးကျွန်တော်တော့မမျှော်လင့်ဘူးเนาะကျွန်တော်တို့ကတော့ဒီထဲမှာပဲနေပါမယ်မရရအောင်မလုပ်အောင်နော်မဖြစ်ဖြစ်အောင်လုပ်အောင်အဲ့လိုမျိုးပဲကျွန်တော်တို့ထွက်တော့ငကိုတွေကလည်းအဲ့လိုမျိုးသွားဖို့စိတ်ကူးမရှိဘူးအဲ့တော့ဒီထဲမှာပြီးကပ်ပြီးနေဒီထဲမှာနေလာလဲကြာပြီ20လောက်ရှိခွေးလို့ဘောကလည်းဦးတယ်သွားပြီးနဲ့သွားတယ်နောက်ပြီးတော့ကတ်တီနဲ့လည်းသွားတယ်ကျဲတဲ့အဲ့လိုမျိုးတော့သိပြဿနာမရှိဘူးကျွန်တော်တို့ကနိုင်ငံသားနဲ့ကျွန်တော်မပေါင်းတာအဲ့ဒါ2015မကြုံချင်းမပေါင်းဘူးကြောက်တယ်သူတို့ကလာပြီးမလုပ်အခုအခြေအနေမကောင်းလက်သွားမှာသူကအဲ့ပို့ပြီးပဲဟက်ကိုကြံခဲ့တာအဲ့လိုမျိုးရှိဟုတ်တခြား7မိနစ်ကြံသေးတယ်ဟုတ်ပြောပါကြံသေး7မိနစ်လား9မိနစ်လား7မိနစ်ဟုတ်လို့ပြောပါဘာဆွေးနွေးကြရှိအဲ့လိုမျိုးဆွေးနွေးတာမင်္ဂလာပဲတဲ့ brainstorming နဲ့ကျွန်တော်အခုပြောရတယ်မှာကျွန်တော်လိုက်ပြောမယ်ပြောတာပေါ့ဆရာတို့ကလုံးဝမားတယ်လို့ပြောရရင်ဘာဖြစ်လို့ကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဆရာတယောက်စာနေတာကျွန်တော်ဥပမာပြဆရာအဲ့ဆရာစာတယ်လူကြီးကအဲ့ဒါအရက်ဘူးဘူးဘာလို့လဲဆိုတော့ပိုက်ဖို့အားကြောင့်လည်းကြောင်းရေးအင်္ဂလိပ်သိလားရေးပြီးတော့ခုံမှာချထိုင်သူကြည့်လိုက်ကျွန်တော်လည်းတစ်ချိန်လုံးပြီးသွားတယ်ဟာဒီဆရာဘာလဲဟာစာလည်းမသိဘူးမဟုတ်သေးဘူးတခုတော့လွဲနေတယ်ရှေ့စီနီယာတွေသွားပြီးမင်းတို့ကသွားမမေးလို့သူကမငြင်းမသိဘူးအဲ့နဲ့နောက်ကြတော့ဆရာတို့အဲ့ဆရာပြောတဲ့အချက်ကျွန်တော်သဘောမတူဘူးအားလုံးအဆိုးတွေတော့ဝတ်ပြင်းကျွန်တော်လည်းညင်းတော့တာလေမထူးတော့ဘူးကျွန်တော်လည်းအတဘုံညင်းတာကျွန်တော်လည်း2ယောက်အတဘုံညင်းတာဟာဘာဖြစ်လဲညာဖြစ်လဲညင်းကျွန်တော်လည်းညင်းတယ်လေဘင်းတော့ပေါ်လာတယ်ကျွန်တော်2ယောက်တည်းပဲအဲ့လိုကျွန်တော်2ယောက်ရဲ့ဆရာရဲ့ကျန်တဲ့လူကစားအဟောင်းသားနဲ့ကြည့်ပြီးလန့်နေရတယ်ဟာကျွန်တော်သူကလည်းအပေါ်ကနေဒေါ်ကြီးမောကြီးနဲ့ဟိုကျွန်တော်တို့ကလည်းသိရမလားအောက်ကနေတော့မရရအောင်ညင်းအရရအောင်ဖေးပြီးညင်းတော့တာမထူးတော့အဲ့နောက်ဆုံးတန်းပြီးတော့အဲ့အကောင်လောင်းဘာလို့ကျွန်တော်လည်းကြောက်သွားအဲ့ချိန်ကျမှကြောက်ပြောရင်ညင်းနေတော့မကြောက်ဘူးသွားနားနဲ့ကလည်းကတော့တင်းမှုကြောင်မှာပြေးတိုင်ဒါလေကျွန်တော်ကခေါင်းတိုင်တယ်အဲ့နောက်နေ့ကျတော့ညင်းတော့မတိုက်တော့ဘူးကျွန်တော်ဒါပေမဲ့သူပြောတာရှင်းတယ်သူတင်တာ project မြန်နေတယ်ညင်းမထားတော့သိမှာပဲဟုတ်တယ်ဟိုဘက်ကျရင်အကြီးကျယ်ပြောအောင်သိလားတခါကျရင်ဟို project management ဟိုဘက်ကိုရောက်ပြီဆိုလို့ချင်းဂျဘိုးကိုလိပ်ပြောင်းပြောရတယ်အဲ့မှာမငင်းနိုင်သေးဘူးပေါ့အဲ့တော့ညင်းမယ်ဒါပေမဲ့နောက်ပိုင်းကျလည်းသူလိုတင်တော့ကျွန်တော်မသိဘူးအဲ့တခါတော့ကြုံလိုက်တယ်နောက်ပြီးတော့ကျွန်တော်အဲ့လိုမျိုးညင်းတာနဲ့သိပေးတာနောက်ထပ်ဆရာတယောက်ကတော့တင်ချဆရာအဲ့တင်ချဆရာတော့ကျွန်တော်လည်းမှတ်မှတ်ရရတင်ချတယ်လို့ရှိရင်နှစ်ချမ်းချလိုက်တယ်အဲ့တင်ချဥစ္စာကိုအကုန်ရှင်းတယ်ကြိုက်တဲ့ကောင်ခါတော့ခုနေပြောဒါပဲသူ့ဘက်မှာတက်ပြသူနဲ့တပြိုင်နဲ့တက်တော့ကျွန်တော်တို့သိကျူးသားသိလားမရရအောင်တွက်မယ်ဆိုကျူးသားသူတက်တော့ကျွန်တော်ပြောင်းနေတယ်တွက်သိလားမရရအောင်တွက်အဲ့လိုတက်လာတွက်လာအဲ့ဒီနေရာကြီးသူလုံးဝသူနဲ့ concept မတူနဲ့အဖြေပြန်သွားတော့လေအဲ့ဆရာကြီးညနေကျရင်အရက်လေးနဲ့ဘူးလာတော့ကတော့လာတယ်မို့ကျွန်တော်ကဂိုဘိုးကနေပြီးကလာမို့ကျွန်တော်မှတ်မှတ်ရဆရာလေးကအဲ့ကျွာဘလို့လို့ရောက်နေလဲကျွန်တော်လည်းမသိဘူးသူဘယ်ကဆိုးစားလဲကျွန်တော်လည်းမသိဘူးသိလားသူဘယ်ရလဲကျွန်တော်လည်းမသိဘူးသူ့မှာမိမလည်းမရှိဘူးညနေပိုင်းကျအရက်တော့အဲ့သူတကယ်ချင်းလာလို့ရှိရင်သူတဲခွဲတဲ့အကြောင်းကိုပြောတယ်အဲ့ဆရာတကယ်သူစားဆရာနောက်ထပ်အိမ်ကလေကန်ကောင်းလာမှာအဲ့ရှစ်တန်းမှာကျွန်တော်နောက်ထပ်ဆရာတယောက်ချက်တွေ့တာကဘယ်လိုလဲဆိုမြန်မာလားဆရာသူကမြင်းနဲ့ရင်ကျက်ရောပါရှိပန်းနိုင်ရင်ကျက်ရှိတော့ချောင်းဆိုးလို့မြင်းနဲ့ကျွန်တော်သူ့သွားရင်စာမတင်အောင်ပြုစုလာတာအဲ့ပြုစုနေသူကြပြားတော့သူတင်တာနော်ကြပြားသူသိချာရှင်းမယ်မင်းတို့အားလုံးမျက်စိမိတ်လိုက်မျက်စိမိတ်ရှင်းပြကြပြားအကြောင်းနောက်လို့ရှိတယ်လို့အဲ့ချိန်မှာအဲ့ကြပြားဆရာဘယ်လိုစလုံးတွေထွက်လာမလဲမယ်ဒလင်တင်းနဲ့တောင်းနဲ့မယ်ဒလင်နဲ့ဆိုပြနှစ်ချိန်ပဲကျွန်တော်တက်လိုက်မြန်မာဘာခွေလောက်အောင်ချက်တကယ်အရင်အဲ့ဒီကကျွန်တော်အဲ့ခါဖတ်တဲ့အနေချင်းလုံးဝ automatic ပါပါကျွန်တော်ဒါတော့ကျွန်တော်ဆရာကြီးဒါတော့ပြုနေတယ်ပြောတာပါကဲပြန်တော့ပါဆွေးနွေးကြအချိန်လေးတယ်
ဟိုကနော်ကျွန်တော်တို့လုံးဝဖြစ်တော့မယ်နော်ကျွန်တော်တို့ဆုံးရှုံးနေပါတယ်ဟုတ်တယ်နော်ကျွန်တော်တို့ဆုံးရှုံးတာအားလုံးလက်ခံပါလားကျွန်တော်တို့ရအောင်လုပ်ရပါမယ်ကျွန်တော်တို့ရအောင်လုပ်ပါမယ်ကျွန်တော်တို့ဒီမျိုးဆက်တစ်ဆက်တည်းမှာလည်းကျွန်တော်တို့ရအောင်လုပ်ရပါမယ်ရအောင်လုပ်ပြီးတော့မှနောက်တစ်ဆက်ကြလို့ရှိရင်ဒီတဲ့ကောင်းတဲ့မျိုးဆက်တစ်ခုကျွန်တော်တို့ခြံခဲ့ရပါမယ်အဲ့ဒါမှကျွန်တော်ဒီတဲ့ကောင်းတဲ့မျိုးဆက်တွေကိုသွားနိုင်ပါမယ်အဲ့ဒါတော့ဒေါ်ဆန်းစုကြည်ပြောတဲ့အထဲမှာလည်းပါပါတယ်နိုင်ငံကပြန်လာပါဒီမှာစသားဖို့ပြန်လာပါနဲ့ခံစားဖို့ပြန်လာပါခံစားပါဆိုတာအတူတူခံစားဖို့လို့လားသူပြောတာဟုတ်တော့ဒီမှာရှိသမျှအားလုံးဘာလို့အတူတူဒိုးလူကောင်ပဲဒုက္ခခံပြီးတော့ဒုက္ခခံမှပြန်လာပါလို့သူပြောပါတယ်အဲ့ဒါလည်းတကယ်အရေးကြီးတဲ့အချက်တစ်ခုပါပဲကျွန်တော်တို့ဒုက္ခခံရမယ့်မျိုးဆက်လို့မှတ်ထားပါနော်ဒုက္ခဆံရမယ့်မျိုးဆက်မဟုတ်သေးပါဘူးဟုတ်ပြီနော်ကျွန်တော်သမီးလေးလက်ထက်ကျရင်ဒုက္ခဆံရမယ့်မျိုးဆက်ဖြစ်လာရင်တော့ကောင်းပါပဲဟုတ်အားလုံးကျေးဇူးတင်ပါတယ်